စဉ်တို့၈နာရီခွဲပါပြီ။ဘေးတပောင်းတတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုတနာရီမိနစ်၃၀တနာရီခွဲခတ်မြတ်အာယုံပြုကြမယ်။နာယူကြည်ညိုကြရမယ်။မနေ့တုန်းကတော့ပိဋကတ်များပဲလို့ဦးစဉ်တို့ကမနေ့တုန်းကတည်းပို့ပြီးတော့အားစိုက်ပြီးတော့မြတ်စွာဘုရားရဲ့တရားတော်တွေကိုဟောမယ်လို့စိတ်ကူးမိတယ်။ဘာဖြစ်လို့လဲဆိုတော့မိုးရွာပြီးတော့ရာသီဥတုဆိုးတဲ့ကြားထဲကနေတရားလာပြီးတော့နာကြတယ်ဆိုတော့တရားတော်မှာပေါင်းသူတော်ကောင်းတို့ရဲ့တရားတရားကိုအရှင်တို့ခံမမိလို့ဟုတ်လားဒီနေရာကိုမလာမနေရဆိုလို့လာကြတာလားမလာပါဘူးလာခြင်းလို့ကိုလာပါဘူးအဲ့ဒီလာခြင်းတို့ကိုလာတယ်ဆိုတဲ့နေရာမှာဘဇူကဥစွာတိုက်တွန်းနေလဲဆိုလို့ရှိရင်တရားတရားကတိုက်တွန်းနေတာဟုတ်လားမှန်ပါဗျာမြတ်စွာဘုရားရဲ့တရားတော်တွေဟာနာယူကြည်ညိုလို့ရှိရင်အသိဉာဏ်ကိုဖြစ်စေတယ်ဘဝမှာပိုးကောင်းအောင်ဘလို့နေရမယ်ဘလို့ထိုင်ရမယ်ဘလို့ပြောရမယ်ဘလို့ဆိုရမယ်ဘလို့စိတ်ကူးရမယ်ဘလို့တွေးတောကြံစီရမယ်အစရှိသဖြင့်နေနည်းထိုင်နည်းပြောနည်းဆိုနည်းကိုနဂိုကထက်ပူပြီးတော့လိမ်မာကျွမ်းကျင်လာမယ်။ကံနေပူကောင်းလာမယ်ပေါ့နော်။အဲ့ဒီလိုကံနေပူကောင်းလာလို့ရှိရင်ကံကောင်းအောင်လုပ်ကြတဲ့ပုဂ္ဂိုလ်တွေပဲချမ်းသာကြမှာပဲမို့လား။အဲ့ဒီလိုချမ်းသာလိမ့်မယ်တရားတော်ဟာချမ်းသာစေချမ်းသာမှန်ကိုပေးနိုင်တယ်လို့ယုံကြည်တဲ့တရားတရားရှိလို့ဒီနေရာကိုပေးတတ်ပေါင်းသူတော်ကောင်းတို့ရောက်လာကြတာ။ဒါကြောင့်ပေးတတ်ပေါင်းသူတော်ကောင်းတို့ရဲ့တရားတရားသည်မနေတော့မှထက်ပုံမဲလို့ဦးစင်းထင်တယ်ဟုတ်လားဒါကြောင့်ဦးစင်းတို့ကမြတ်စွာဘုရားရဲ့တရားတော်တွေကိုတံပိုးထားပြီးတော့ပိဋကပေါင်းသူတော်ကောင်းတို့ကိုအပတ္တယပဲဟောပါအပတ္တယဟောမယ်ဆိုမှအတန်ကနည်းနည်းဝင်နေတယ်ဟဲ့ဓမ္မကြီးတွေသာသနာတော်နှစ်2554ခုကောသတကိ1382ခုနတ်တော်လာဇန်လေးရည်နေညတောင်တွင်းကြီးမြို့စိတ်ဓာတ်ဒုက္ခလူမှုကူညီရေးအတင်းကြီးရဲ့၅နှစ်ပြည့်အထိုင်းမတ်ဓမ္မတပင်မှာဦးဇင်းတို့ဒီကနေ့73ညမြောက်ပေါ့73ရက်ညမြောက်ပေါ့နော်တရားပွဲမှာဒီလူရှင်များဖြစ်ကြတဲ့ဘူကြီးမောင်ဝင်းဒေါ်တန်တန်ဝင်းသာသမီမြေတစုဒီကုသိုလ်ရှင်တို့ရဲ့ကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညအတန်လူရှင်များဖြစ်ကြတဲ့ကိုမိုးမိုးမခင်မာလွယ်မိသားစုအိုလံပစ်ဆိုင်ကယ်ဘူပစ္စည်းရောင်းဝယ်ရေးစက်သုံးစီလူရှင်များဖြစ်ကြတဲ့တကတာထွန်းအောင်မတ်တင်တင်မိုးသမီးမတ်ချိုစင်သာမိသားစုရိုက်လွဲ့လူရှင်များဖြစ်ကြတဲ့ဦးမင်းနောင်တော်စမ်းမြင့်မင်းဆန်အိမ်ကုံစုံဆိုင်မိသားစုရသမီလူရှင်များဖြစ်ကြတဲ့ဥတင်ဝင်းအားရည်စူး၍ဒေါခင်မြမြရတနာဆန်းဆက်လုပ်ငန်းမိသားစုဝေယဝိဇ္ဇလူရှင်များဖြစ်ကြတဲ့အလကနှစ်မိုးထိဆရာဆရာမများနဲ့ဝန်ထမ်းများအခန္ဓာလူရှင်များဖြစ်ကြတဲ့ကံပါရီနဲ့ညီမြကပစ္စည်းနဲ့တရုတ်နေအပူပစ္စည်းရောင်းဝယ်ခြင်းမိသားစုပန်းလူရှင်များဖြစ်ကြတဲ့ဥလခင်မောင်ဒေါ်ရှိန်မိသားစုဥခိုင်မင်းဒေါ်ချူနှင်းဦးသမီးမစုနှင်းလှိုင်သာမောင်မြတ်ထမင်းရွှေပစွန်စငပိရောင်းဝယ်ရည်မိသားစုတောက်ရည်တအလှရှင်ဥကံထွန်းတော်အောင်ကြိုင်ပူလာစတာတောက်ရည်တမိသားစုတို့ရဲ့ပေါင်းစုပြီးတော့ပြုလုပ်ထားကြတဲ့ဒီကနေ့ညတရားပွဲမှာဦးဇင်းတို့ဓမ္မပဒပါဠိတော်မလာရှိတဲ့မြတ်စွာဘုရားပေးခဲ့တဲ့ဥပမာသာဂတာဝကတန်ယုတ်ပါဠိတော်မှာမြတ်စွာဘုရားကောသလမင်းကြီးကိုဟောကြားတော်မူခဲ့တဲ့တရားဒေသနာပြီးတော့ဦးဇင်းတို့ခௌတကပါဌပါဠိတော်မှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့မိတိကန္ဓသုတ်တံတရားဒေသနာဒီဒေသနာပေါင်းများစွာကိုအခြေခံပြီးတော့ပိဋကပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဒီကနေ့ညခန္ဓာဆိုတာမြည်ဦး
ကုသိုလ်ဆိုတာရွှေဦးလို့အဲ့ဒါလို့တရားကောင်းစဉ်လေးတက်ပြီးတော့ပိဋကပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဓမ္မဒါနပြုပါဟုတ်လားတရားကောင်းစဉ်ကနည်းနည်းရှိတယ်ဒါပေမဲ့အတိဘယ်အိမတန်ကောင်းတယ်လို့ဦးဇင်းတို့ယူဆပါခန္ဓာဆိုတာမြေဦးကုသိုလ်ဆိုတာရွှေဦးဒီခန္ဓာကိုယ်ကြီးဆိုတာမိမိကဘလောက်ပဲအမွန်းတင်ယူရပြီးတော့တန်ဖိုးထားနေစေကားမူမြေဦးတစ်လုံးလိုပဲအချိန်မကြီးကွဲပြတ်သွားနိုင်တယ်ဘာအာမခံချက်မှမရှိဒါကြောင့်မြေဦးတစ်လုံးပမာခိုင်မာမှုမရှိတဲ့ဒီခန္ဓာကိုယ်ကြီးမပြည့်စည်သေးခင်မှာမြင့်မြတ်စင်ကြယ်တဲ့အမှုတွေကောင်းမြတ်တဲ့အလုပ်တွေကိုလုံနိုင်လိုက်ဖို့မလိုအပ်ဘူးလားကောင်းတဲ့အလုပ်တွေကိုလုံနိုင်ဖို့အတွက်မိမိခန္ဓာကိုယ်သူတစ်ပါးခန္ဓာကိုယ်သည်မြေဦးတစ်ဖွဲ့မခိုင်မာဘူးမပြည့်စည်ခင်မှာအရေးတကြီးကုသိုလ်ကောင်းမှုကိုလုံတဲ့နေလို့သဘောပေါက်စေဖို့အတွက်ခန္ဓာဆိုတာမြေဦးเนาะကုသိုလ်ဆိုတာကြတော့ရွှေဦးဆိုတာဖို့မတန်ဘူးလားကုသိုလ်မှန်လို့ရှိရင်ဘယ်ကုသိုလ်ပဲဖြစ်စေကာမူဒါနပဲဖြစ်ဖြစ်သီလပဲဖြစ်ဖြစ်တမာရီပညာတို့ပဲဖြစ်ဖြစ်ဘယ်ကုသိုလ်မျိုးမဆိုယရနာရွှေဦးတူကိုအားကိုးရတလူမျိုးမိမိဘဝရဲ့အခက်ခဲတွေကိုဖြည့်ရှင်းသွားလိမ့်ဘဝတန်တရာကမှလွတ်မြောက်အောင်ကယ်တင်လိမ့်မယ်။ဒါကြောင့်ကုသိုလ်ကောင်းမှုဆိုတာတန်ဖိုးဖြတ်လို့မရတဲ့တန်ဖိုးဖြတ်လို့မရဘူးဆိုပေမဲ့လို့လောကမှာအဖိုးတန်ဆုံးယရနာတွေနဲ့ပဲဥပမာပေးရတာဟုတ်လား။တကယ်စင်စစ်တော့ကုသိုလ်ဆိုတာရွှေအိုးထဲလေပို့ပြီးတော့တန်ဖိုးကြီးပါတယ်။သို့တော့မြတ်စွာဘုရားကိုယ်တိုင်និရိက္ခဏသုံးပါကုသိုလ်ကောင်းမှုဆိုတာမြုပ်နှံထားတဲ့ယတနာရွှေအိုးနဲ့တူတယ်လို့ဒီလိုဥပမာပေးခဲ့တာဒီတရားကောင်းစဉ်ကိုဦးဇင်းတို့ကကြံဖန်တွေးခေါ်ပြီးတော့ကိုယ်ပိုင်အယူဆတွေနဲ့ရန်ဆန့်ပြီးတော့နာမည်ပေးထားတာမဟုတ်ဘူးနော်ဖရာကိုတော်တိုင်ဒီအတိဘယ်ဒီအများကြီးပြောထားတာနော်ဒါကြောင့်တရားကောင်းစဉ်လေးကအတိဘယ်ဒီအနှစ်သာရတွေမပြည့်ဝဘူးလားခန္ဓာဆိုတာရေဦးကုသိုလ်ဆိုတာရွှေဦးဒီတရားကောင်းစဉ်လေးကိုပဲအမှတ်ရနိုင်မယ်ဆိုရင်တရားဓမ္မပေါင်းသူတော်ကောင်းတို့သိကြတယ်ကုသိုလ်ကောင်းမှုတွေဖြစ်နေပြီဆိုတာเนาะဒါကြောင့်ဒီကနေ့ညဒီတရားတော်ကိုဦးဇင်းတို့ဟောကြားရနာကြားရအောင်တရားတော်ကိုမဟောကြားသေးခင်မနာကြားသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစရာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်းဟူသောပညာကိုထိုကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုံသိမြတ်တို့ရှိခိုးပူဇော်ကြအောင်စို့ကရုဏာတိတလဟရယံပညာပိဇောတဝိဟတမောဟဓမ္မံသနရမရလောကကရုဏိတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အင်းမြတ်သောစိတ်နှလုံးလေးရှိတော်မူပါဗိထသောပညာပိဇောတဝိဟတမောဟဓမ္မံရဟတမတိဟူသောအရာဝလင်းဖြင့်ဝိဇာတိဟူသောမိုက်မောင်းကိုဖဲခွာတော်မူပြီးထသောသန္တရမရလောကကရုံလူနှင့်ပြမသတ္တဝါအနန္တတို့ဤကြောက်တီတန်တို့အလေးကရုပြုရာတဆူဒီသောဆရာသခင်လေးဖြစ်တော်မူပါ၏ထသောကတိဝိမုဒ္ဒံဒေဝမနုဿနိရယာနှင့်ပိဋကတိဆံလာယရှိငါတံတော်ကတိတို့မာလီသူသည်ဖြင့်ကင်းလွတ်တော်မူပြီးသာသောသူကတံတတဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာတော်မူပါပြီးသာသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့ပြတ်သားတင်နေသည့်မြင်ပိဋကဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမတ်မှမူယုံနာတပြားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝန်နေဝနာမှာကာယဝစီမနောခြေဝေသုံးဤတော်ရပနာမဖြင့်ဒုက္ခယုကျုလက်ဆုံးမူကားရှိကိုဥညွတ်ပါ၏မြတ်စွာဘုရား
ဒီတဲ့အတန်ချင်းတွေကတော့တိတ်မကောင်းနော်ဒါပေမဲ့လို့ဦးဇင်းတို့စူးစမ်းပြီးတော့ပြောသွားပါမယ်ဟုတ်လားဣဒ္ဓဘောင်သူတော်ကောင်းတို့ကလည်းပဲအတန်ပေါ်မှာအာယုံမထားဘဲနဲ့ဦးဇင်းတို့ပြောတဲ့စကားရဲ့အဓိပ္ပာယ်ကိုစူးစမ်းပြီးတော့အာယုံဆိုင်နှလုံးသွင်းပြီးတော့နာယူခြင်းမျိုးစီခြင်းပါလေဟုတ်လားခန္ဓာဆိုတာရှိဦးကုသိုလ်ဆိုတာရှိဦးစတဲ့ပြီးတော့ပြောကြရအောင်ဦးဇင်းတို့ ဝိသုဒ္ဓအောင်ဆိုတော့ဘုရားကြီးရေးတော်မူခဲ့တဲ့ပရမတ္ထသရူပဗေဒနီဆိုတဲ့ကျမ်းစာအုပ်ကြီးရှိအိမတန်နာမည်ကြီးပါတဲ့ပညာရှိလောကအဲ့ဒီထဲမှာဆိုတော့ဘုရားကြီးကဂါထာလေးတစ်ပုဒ်ရေးထားတယ်ယထာဘိကုမ္မာကာရတကထာမတ္တိကဘာဇနံ ခௌတကင်္စမဟာတင်္စယံဘက်ကယံစအမကံသဗ္ဗံပိရဏပရိယန္တံဧဝံမေဇာနာဇီဝိတံယထာဘိဥပမာအဖြင့်ဂုံမကာရတဥထိန်တေတိကတံပြုလို၍ထအသောခௌတကင်္စငေတိလည်းဖြစ်သောမဟာတင်္စကြီးတိလည်းဖြစ်သော ယံဘက်ကအကျင့်ဖို့အပ်ပြီးသည့်ဖြစ်၍ကျက်ပြီးသားဖြစ်သောယံမတ္တိကဘာဒနာအကျင့်မြေဦးမြေခွတ်တို့သည်ယံအမကင်းစမဖုတ်ရသေးသည့်ဖြင့်အစိမ့်ဖြစ်၍နေသောယံမတ္တိကဘာဒနာအကျင့်မြေဦးမြေခွတ်တို့သည်အထေတန်၏ရှိကြပေကုန်၏ဘာဒနာထိုမြေဦးမြေခွတ်အလုံးစုံတို့သည် သာဗံဗေဒနာပရိယန္တံထိုထိုလက်၌ကွဲပြဲခြင်းသာလည်းအဆုံးရှိကြပေကုန်၏တကားအေဝံဤအတုတတနာတတ္တဝါတို့ရဲ့မေဇာနံတတ္တဝါတို့ရဲ့ဇီဝိတံသက်သည်လည်းပဲဗေဒနာပရိယန္တံကွဲပြဲခြင်းသည်အဆုံးခြင်းသာလည်းအဆုံးရှိကြပေကုန်၏တကားဥထိန်စေတိပြုထားတဲ့ ငယ်ငယ်ကြီးကြီးအမျိုးမျိုးသောအိုးတွေအစိမ့်အကျက်အမျိုးမျိုးသောအိုးတွေအဲ့ဒီမြေအူးမှန်သမျှသုံးဆွဲတဲ့လူကင်တဲ့လူတွေရဲ့လက်ထဲမှာကွဲပြက်ခြင်းသာလည်းအဆုံးရှိတယ်ဟုတ်လားအဲ့ဒီမြေအူးမြေခွက်တွေဟာကွဲပြက်သွားကြသလိုတတ္တဝါတို့ရဲ့အသက်ဆိုတာသေဆုံးခြင်းကွယ်လွန်ခြင်းသာလည်းအဆုံးရှိတယ်ဒါလူတိုင်းသိတဲ့တရားသဘောနော် သူတို့ပေးထားတဲ့ဥပမာလေးကအင်မတန်ကောင်းတယ်မြေဦးတွေမြေဦးတလုံးကိုဘယ်လောက်ခိုင်မာလိမ့်မယ်လို့အခုခေတ်မုတ်နေလို့ပစ္စည်းတွေလို့ဒိဋ္ဌတ်ထားလို့ရသလားမရဘူးဘယ်လောက်ခိုင်လိုက်မယ်လို့ဒိဋ္ဌတ်ထားလို့မရဘူးအဲ့ဒါလိုပဲဒကာဓမ္မတို့ဦးဇင်းတို့ရဲ့ဒီခန္ဓာကိုယ်ကြီးကိုလည်းပဲဘယ်၍ဘယ်မျှရှင်သန်လိမ့်မယ်ခိုင်မာလိမ့်မယ်လို့ဒိဋ္ဌတ်ထားလို့ရသလားမရဘူး သူအကြောင်းကုန်တဲ့အချိန်မှာပျက်စီးသွားမယ်เนาะမြေဦးတစ်လုံးနဲ့အင်မတန်တူတယ်ဘာအာမခံချက်မှမရှိဘူးအချိန်မရွေးကွဲပြတ်သွားနိုင်တယ်စောစောတုန်းကဦးစင်းလမ်းမှာလာတော့ဦးစင်းတို့ရှေ့မှာဆိုင်ကယ်နှစ်ဆင့်တိုက်တယ်เนาะလမ်းမှာတယောက်ကလုံးဝမလှုပ်တော့ဘူးဘယ်လိုဖြစ်မလဲတော့မသိဘူးအဲ့ဒီမတိုက်ခင်စက္ကန့်ပိုင်းကလေး ဝါတရိုက်လောက်အလိုမှာတော့ငါဒီလိုဖြစ်လိမ့်မယ်လို့သူကြိုတင်သိခွင့်ရှိသလားရှိပါဘူးဗျာမရှိဘူးစက္ကန့်ပိုင်းကလေးအတွင်းမှာဒိုင်းဆိုအပြောင်းလဲကအကြီးကြီးဖြစ်သွားနိုင်တယ်ဘယ်သူကမှအပြစ်မတင်ပါနဲ့မိမိခန္ဓာကိုယ်ကြီးရဲ့မခိုင်မာတဲ့သဘောကိုမြင်အောင်ကြည့်ဖို့လိုတယ်ခန္ဓာကိုယ်ဟာတန်တုံးတန်ငယ်တစ်ခုလိုခိုင်မာတယ်ဆိုရင်ဆိုင်ကြီးတိုက်မာလဲကြောက်เสียမလို့ဟုတ်
ဘီးကအရာတွေကိုလက်ညှိုးထိုးတဲ့အဲ့ဒါဟာဗရဏမကြတဲ့အကြောင်းတရားအဲ့ဒါအဗရဏအကြောင်းတရားတကယ်စင်စစ်ဒုက္ခရောက်တာဟာဒီခန္ဓာကိုယ်ကြီးမခိုင်မာလို့ဒုက္ခရောက်တယ်ယူယူလေးကိုမြင်ဖို့အင်မတန်အရေးကြီးတယ်နော်ခုလူတွေကဒုက္ခရောက်ပြီးအန္တရာယ်ရောက်လာပြီဆိုရင်ဘဇူးကြောင့်ဘဝကြောင့်ญาတိဥတုကြောင့်ဘာကြောင့်ညာကြောင့်လက်ညှိုးတွေကဘယ်ကိုပဲလှည့်ထားလဲပြင်မဲ့ကိုပဲလှည့်ထားတာတည်တည်ချာချာယူယူလေးပြန်ပြီးတော့စဉ်းစားကြည့်မိမိခန္ဓာကြီးကမခိုင်မာလို့အဲ့ဓာတွေကိုကြောက်နေရဟုတ်လား
ဘလောက်ထိကြောက်ရတယ်ထင်လို့ခြင်းကလေးတကောင်ခြေဘူးလေးတကောင်ကစားကြောက်ရဟုတ်လားအဲ့ဒါဟုတ်လားညခြင်းတော်မရှိဘဲနဲ့အိတ်ရဲလားဘာကိုကြောက်လို့ခြင်းတော်ကြီးထောင်ထားရလားဒီခြင်းသေးခွင်ထိုးလို့ရှိရင်အဆုတ်ကိုအန္တရာယ်ပြုတ်ပြီးတော့အန္တရာယ်ရှိတယ်လို့သိပေမလို့တိတိကြီးနဲ့ဒီခြင်းသေးခွင်အနှံ့ကြီးကိုမကြိုက်ဘဲနဲ့ထွန်းထားတာဘာကိုကြောက်လို့ခြင်းကိုကြောက်လို့ဟန်မရလိုက်တာနော်ခန္ဓာကိုယ်ကြီးမခိုင်မုံကခြင်းကလေးတကောင်တောင်ကြောက်ရဘုဒ္ဓဆေးကျဘုဒ္ဓဆေးတွေကိုငရေကြီးမှန်တိရတဲ့နဲ့တရှူရှူဖျန်းနေရတာဘာကိုကြောက်လဲကျဘိုးကိုကြောက်လဲအခြေခံလေးတွေကစာဦးစင်ကပြောချင်တာဟုတ်လားဒီတော့မိမိခန္ဓာကိုမခိုင်မာခြင်းသည်အန္တရာယ်အားလုံးကိုကြောက်နေရခြင်းရဲ့အကြောင်းလက်သည်ဒီမှာပညာရှိကြီးတွေကခန္ဓာကိုဆိုတာမြေအိုးတစ်လုံးလို့ဘာခိုင်မာမှုမှမရှိဘာအမကန်ချက်မှမရှိဒါပေမဲ့ဒကာဓမ္မတို့ဥစဉ်တို့တွေကဒီအာမကံမရှိသောခန္ဓာကိုယ်ကြီးကိုအကြောင်းပြုပြီးတော့ပဲလောဘတွေကြီးကြတယ်ဒေါသတွေကြီးကြတယ်မာနတွေကြီးကြတယ်ဟုတ်လားဒါလေးကိုဆိုတော့ဘုရားကြီးကကျမ်းဂါအထောက်ထားလွတ်ပြီးတော့အယံကာရောရေးထားတာမဟုတ်ဘူးဥစဉ်တို့မြတ်စွာဘုရားလက်ထက်ကကောသလမင်းကြီးဆိုတာဒီပေသက်တို့အားလုံးသိတယ်နော်အဲ့ဒီကောသလမင်းကြီးကတနေ့တော့နေလေကောင်းကြီးနွေနေလေကောင်းကြီးထွေတန်ရွယ်ရွယ်နဲ့မြတ်စွာဘုရားရှိကိုရောက်သွားလာရောက်သွားတော့မြတ်စွာဘုရားကတခါကြီးနေကပူနဲ့ဗာကိစ္စနဲ့ရောက်လာတာတို့မှန်လားပါဘုရားဘုရားတပည့်တော်ရဲ့အသက်120ရှိပြီဖြစ်တဲ့အင်မတန်ချစ်တဲ့တပည့်တော်ရဲ့အဖွာဒီကနေ့ကွယ်လွန်အနိစ္စရောက်တဲ့ဘုရားတပည့်တော်ကိုအင်မတန်သူကလည်းချစ်တယ်တပည့်တော်ကလည်းသူ့ကိုအင်မတန်ချစ်တယ်အဲ့ဒါတပည့်တော်ဘယ်လိုမှမတက်နိုင်လို့သာဒီအပွားကိုလက်လွတ်လိုက်ရအကယ်၍မြန်တပည့်တော်လေတသိန်းလောက်တန်တဲ့ဆင်ကြီးတစ်ကောင်နဲ့လဲလို့ရမယ်ဆိုတပည့်တော်လဲမှာမြင်းရတနာနဲ့လဲလို့ရရင်တပည့်တော်လဲမှာဖေတသိန်းလောက်အခွန်ထွက်တဲ့ရွာကြီးနဲ့လဲလို့ရမယ်ဆိုရင်လည်းတပည့်တော်လဲမှာခုဘယ်လိုမှမတက်နိုင်လို့တပည့်တော်လွတ်လိုက်ရတယ်တပည့်တော်စိတ်မကောင်းဘူးအဲ့ဒီမှာမြတ်စွာဘုရားကတခါကြီးတတဝါတွေဆိုတာတည်ခြင်းသဘောတရားကိုဘယ်သူမှမလွန်ဆန်းနိုင်ဘူးတနေ့ကျတော့တည်ချမ်းရတာကြီးပဲတည်ခြင်းသဘောတရားဆိုတာတတဝါတို့ရဲ့ဓမ္မတာသဘောတရားဖြစ်တယ်ဖြစ်ရိုးဖြစ်စင်ပဲလို့အဲ့ဒီလိုပြောတော့ကောသလမင်းကြီးကခံစားချက်ကလည်းရှိနေတာဆိုတော့မှန်လားပါဗျာမြတ်စွာဘုရားအင်မတန်ကောင်းသောစကားကိုမိန့်တော်မူပါတယ်ဖေမြတ်စွာဘုရားရဲ့စကားဟာအင်မတန်ကောင်းပါတယ်အင်မတန်မှန်ပါတယ်ဆိုတော့အဲ့ဒီမှာမြတ်စွာဘုရားကမဟာရာဇာမြတ်သောမင်းကြီးတိရထပိဥပမာအဖြစ်ယာနိကာနိစီအမျိုးမျိုးကုန်သောကတမတိကဘာဇဏံဥဒိန်တေတို့သည်ပြုလို၍ထာသောဘာဇဏာနိမြေဟူမြေခွတ်တို့သည်ဗေဒနံကွဲပြဲခြင်းဗေဒနံကွဲပြဲခြင်းသဘောတရားရှိဗေဒနာပရိယတံကွဲပြဲခြင်းသာလျှင်ဆုံးရှိကြကုန်၏ဗေဒနံကွဲပြဲခြင်းကိုနတိတောတိမလွန်မြောက်နိုင်ဘူးမြေဦးတွေဆိုတာကွဲခြင်းအဆုံးရှိတယ်ကွဲခြင်းကိုဘယ်မြေဦးမှမလွန်ဆန်နိုင်ဘူးမကျော်လွှားနိုင်ဘူးဧဝံမေဝါခောဤအတူသာလျှင်မေဇဏံတတဝါတို့ဤစီဝိတံသတ္တိလီမရဏပရိယတံသိခြင်းသာလျှင်အဆုံးရှိဤမရဏံသိခြင်းကိုနတ္တိတောတိဘယ်နည်းနဲ့မှမလွန်မြောက်နိုင်ဘူးအဲ့ဒီလိုပဲတတဝါတွေရဲ့အသက်ဆိုတာသိဆုံးခြင်းသဘောတရားသာရှိတယ်သိခြင်းသဘောတရားကိုဘလို့မှမလွန်နိုင်ဘူးလို့မြတ်စွာဘုရားကအဲ့ဒီမှာဟောတာအဲ့ဒါဘုရားပေးခဲ့တဲ့ဥပမာဒကာဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်သည်မြေဦးသဖွယ်မခိုင်ပါဘူးဆိုတာဘုစုပေးခဲ့တာလေဒီဥပမာကိုမြတ်စွာဘုရားပေးခဲ့တာအချိန်မီပျက်စီးသွားနိုင်တယ်အဲ့ဒီပျက်စီးသွားနိုင်တယ်ဆိုတာကိုတိနေလို့ရှိရင်လေအင်မတန်မြင့်မြတ်သောအတွေ့အကြုံဒီမကွဲခင်လေးမှာကောင်းတာလုပ်မယ်ဆိုတဲ့စိတ်ဒီတွန်းအားတွေအများကြီးဖြစ်လာပြီးတော့အစစ်မြင့်တဲ့လူတယောက်သေချာပေါက်ဖြစ်နိုင်တယ်။နော်။ဒါကြောင့်ရှေးတုန်းကပညာရှိကြီးတွေကသိခြင်းတရားဆိုတာလေးတစ်ခုကိုစဉ်းစားရင်အင်မတန်မြင့်မြတ်တဲ့လူတယောက်ဖြစ်လာနိုင်တယ်လို့ဒီလိုပြောခဲ့တာအကြောင်းမဲ့ပြောတာမဟုတ်ဟုတ်လား။ခုတက္ကရာမတို့ဦးဇင်းတို့တွေကသိခြင်းသဘောတရားဟာအချိန်မီရောက်လာနိုင်တယ်ဆိုတာကိုတတိမထားမိတော့ပုထုဇဉ်တဘာဝလူချင်းမမဲမှုတွေအများကြီးဖြစ်လာတယ်ဟုတ်လားမကျေနပ်မှုဒေါသတွေအများကြီးဖြစ်လာတယ်ဒီစည်းစိမ်ဒီအချွေရံဒီအကျော်စောတွေကိုအကြောင်းပြုပြီးတော့
မေးလျော်မှုတွေလည်းဖြစ်တယ်မကောင်းမှုတွေကိုလည်းပြောရနေတယ်လုပ်ရနေတယ်နော်ဒါကြောင့်မြတ်စွာဘုရားကလေတည်ခြင်းသဘောတရားကိုသာအမှတ်ရမယ်ဆိုရင်မကောင်းတာကိုကြောက်ကိုကြောက်တယ်ကောင်းတာကိုမြက်ကိုမြက်နိုးတယ်တဲ့မြတ်စွာဘုရားလက်ထက်ကကုံတယ်ကြီးတယောက်ရှိဦးတယ်တော့အခုခေတ်ဆိုလို့ရှိရင်တော့ဟိုအဝတ်အစားမျိုးစုံကိုလှည့်လေရောင်းချတဲ့ကုံတယ်ကြီးပေါ့ပတ်စံလည်းအင်မတန်ချမ်းသာပါတနေ့တော့အဲ့ဒီကုံတယ်ကြီးကဗာဒနတိပြည်ကသူကတာတိတာဝိထိဘက်ကိုလာရင်းနဲ့မြေကမ်းဘေးတစ်ခုမှာသူနားပြီးတော့နေတာအဲ့ဒီလိုနားနေတော့မူကြီးတိထန်စွာရွာတယ်ရွာတဲ့အခါကျတော့အဲ့ဒီမြေကရေတွေအကုန်လုံးရှမ်းပြီးတော့သူဟိုဘက်ကန်းကိုကူးလို့မရတော့အဲ့ဒါနဲ့သူကစဉ်းစားတယ်ငါဟိုဘက်ကန်းကိုကူးပြီးတော့ပစ္စည်းတွေသွားပြီးတော့ပို့မယ်ယူမယ်ဆိုလို့ရှိရင်အချိန်နေအများကြီးကြာနေလိမ့်မယ်အဲ့ဒီတော့မထူးပါဘူးဒီမှာလဲရောင်းချလို့ကောင်းနေတာပဲဟောဒီမြေကမ်းဘေးကအရေးကောင်းတဲ့သစ်ပင်ကြီးအောက်မှာပဲငါရဲ့လှဲတွေကိုစည်းချပြီးတော့ဒီသာဝတိမြို့မှာပဲမူလေးလပလုံဆောင်းလေးလပလုံຫນွေလေးလပလုံငါနေပြီးတော့စီးပွားရေးလုပ်မယ်လို့အဲ့ဒါလို့စဉ်းစားပြီးတော့သူ့ရဲ့လက်အောက်ငယ်သားတွေနဲ့အဲ့ဒီလှဲဝိုင်းကြီးထဲမှာသူချက်ပြုတ်စားတော့ပြီးတော့နေနေတာတနေ့တော့မြတ်စွာဘုရားကလေအဲ့ဒီနားကိုဆုံးခံကြွားရင်းနဲ့ရောက်လာတာရောက်လာတော့အဲ့ဒီကုံတယ်ကြီးကိုကြည့်ပြီးတော့မြတ်စွာဘုရားပြုံးတယ်ဣတိမြတ်စွာဘုရားကအကြောင်းမဲ့အလကားသားအလုပ်ကိုဘာမှမလုပ်အဲ့ဒီမှာမြတ်စွာဘုရားပြုံးတော့မြတ်စွာဘုရားရဲ့ဒီသွားတော်ကနေပြီးတော့ဩရာဒဆိုတဲ့ဖြူတဲ့ရောင်ကြီးတွေဟာလျှက်စီးလက်တလို့ဝင်းကနေဖြစ်သွားတာအဲ့ဒါကိုရှင်အနန္ဒနောက်ကနေပြီးတော့မြင်တော့ဘုရားပြုံးတယ်ဆိုတာသိတယ်သိတော့မြတ်စွာဘုရားကိုမေးတာအရှင်ဘုရားမေအကြောင်းကြောင့်ပြုံးတော်မူပါတလေအဲ့ဒီမှာမြတ်စွာဘုရားကအာနန္ဒာဒီကုံတယ်ကြီးကိုကြည်စမ်းတဲ့သူအမျိုးမျိုးစဉ်းစားနေတာဟောဒီမှာပဲငါမိုးလီလာနေမယ်ဆောင်းလီလာနေမယ်ຫນွေလီလာနေမယ်လို့သူစဉ်းစားနေတာတကယ်စင်စစ်သူ့ရဲ့အသက်ဟာ9ရက်နေ့မြောက်မှာသူတည်လိမ့်မယ်တဲ့ဘုရားမြင်တယ်နော်ဒါပေမဲ့ကုံတယ်ကြီးကမြင်သလားမမြင်တဲ့အခါကျတော့ဘာတွေလုပ်မယ်ဘာတွေလုပ်မယ်လို့စဉ်းစားချက်တွေကအများကြီးဖြစ်နေတာပမာစကပုံလေးရှိတယ်မဟုတ်လားငှက်ပြန်ရင်းသိလူကြံရင်းသိကြမ်းနေတာကြမ်းနေတာအဲ့ဒါနဲ့မြတ်စွာဘုရားက तू ဘယ်လိုပဲအချိန်နေယူပြီးတော့စဉ်းစားစီကံမှုသူ့ရဲ့အသက်က9ရက်ပဲရှိတော့တယ်ဒါကိုမြင်လို့ငါပြုံးတာအဲ့ဒီမှာမြတ်စွာဘုရားကိုရှင်အတ္တနာကရှင်ဘုရားတပည့်တော်အဲ့လိုဆိုရင်အင်မတန်သနာပါတယ်ဘုရားတပည့်တော်သွားပြောချင်တယ်အဲ့ဒီလိုဆိုရင်သွားပြီးတော့ရေရေကြီးသာပြောကြည့်။ဘုရားကအာမခံနဲ့လွှတ်တာနော်။အဲ့ဒါနဲ့ရှင်အနန္ဒာကတပိတ်ကလေးပိုက်ပြီးတော့အဲ့ဒီကုံတယ်ကြီးနားကိုရောက်လာတာ။ရောက်လာပြီးတော့တခါကြီးဘာတွေလုပ်နေတော့။တပိတ်တော့ဒီလိုပဲဘုရား။တခါကြီးအလုလုတာတော့ဟုတ်တယ်။ဒါပေမဲ့အသက်အန္တရာယ်ဆိုတာမြင်နိုင်ခဲ့တယ်။တွေ့ဝိုက်ပြီးတော့ပြောနေတာနော်။ဒေရူးကြီးမပြောဘူး။အဲ့တော့ကုံတယ်ကြီးကဒီမထေမြတ်ကငါ့ကိုတကူးတကလာပြီးတော့ပြောတယ်ဆိုတော့အကြောင်းရှိမယ်နဲ့တူတယ်။သူကလည်းဉာဏ်ရှိတဲ့လူပဲ။အရှင်ဘုရား။အရှင်ဘုရားတို့ယဟန်သူမြတ်တွေဆိုတာအင်မတန်အမြင်ကြီးပါတယ်ခင်ဗျာ။တပည့်တော်ရဲ့အသက်အန္တရာယ်ကိုမြတ်အရှင်ဘုရားတို့မြင်သလား။အေးမြင်တယ်။ဘယ်သူမြင်တော့ခင်ဗျာ။မြတ်စွာဘုရားမြင်။တခါကြီးဟာအလွန်ဆုံး9ရက်ပဲရှင်တော့မယ်လို့ဘုရုမြတ်စွာဘုရားပြောတယ်။အဲ့တော့တခါကြီးတော်တော်ကိုထိတ်လန့်သွားတယ်။သောတော်တုံးကအကျံနေလုံးဝမရှိတော့ဂုံကူအောင်မယ်လေးလားလောက်နေအောင်မယ်လေးလားလောက်နေအောင်မယ်ဘာလုပ်မယ်ဘာပြီးရင်ဘာလုပ်မယ်လို့အလုတ်ကိုဇရာတွေချပြီးတဲ့ဘာတွေချနေလဲတရားဓမ္မတွေဦးဇင်းတို့တွေလည်းဇရာတွေချပြီးတော့မလုပ်ဘူးလားဘယ်နေဦးဘာလုပ်မယ်ဘယ်တော့ဘာလုပ်မယ်ဘာလုပ်မယ်ဘာပြီးရင်ဘာလုပ်အောင်မယ်ဘယ်သူကဘလို့ပြောမေးဘယ်အချိန်မှသေရမယ်ဆိုတဲ့အကွက်ကြတော့ဇရာထဲမှာပါမလားအဲ့ဒါကြောင့်မလို့ပဲမိမိရောရောပို့ပို့တန်တန်နေနိုင်ကြတာပဲလေတူတူကိုကိုဟုတ်လားအေးအဲ့ဒါနဲ့ကုံတယ်ကြီးကထိတ်လန့်ပြီးတော့အဲ့ဒီလိုဆိုတပည့်တော်ဘာလုပ်เสียရလို့တော့လဲဗျာကောင်းမှုကိုပဲတပည့်တော်စူးစမ်းပြီးတော့လုပ်ရတော့ကောင်းမှုကလွဲလို့တပည့်တော်မှအားကိုးရမရှိဘူးလို့အဲ့ဒါလိုစဉ်းစားပြီးတော့ဗျာမှုရှိတဲ့တန်ဃာတော်ရှင်မြတ်တွေကိုပင်းဆွန်ဒီကံတရားရည်နာရှိပွားကြီးကိုလုံးဝလက်မကြည့်တော့သူကတော့ခုနှစ်ရက်မြောက်သေးရတော့မယ်ဆိုတာသိနေတာကိုဟုတ်လားအေးအဲ့ဒီလိုလုပ်ရင်းနဲ့ခုနှစ်ရက်မြောက်နေ့မှာမြတ်စွာဘုရားကတခါကြီးဉာဏ်ပညာကြီးတဲ့လူတွေဟာ
เป็นนี่กูบาลุไม่เป็นนี่กูบาลุไม่รู้ลูกกิสารีนี่ยี่นี่กูยี่มีแต่สินซ้ำมันนี่เต็มหูเป็นชิมังก์ขันนากูหาพ่อเมียบีโร่ท่าบีโร่เต็มยุติมีพี่แม่มันตีบูรุตียี่กูเลยสินซ้ำยาเด็ดเนี่ยเป็นยาสีเดือดสุดละเป็นได้เต็มไม่สิ่งเนี่ยไม่สิ่งรู้ไม่เทมานแน่นอนเดี๋ยวเดี๋ยวกูสินซ้ำยี่ อากูตัวกูจำบีโร่กูตัวกูอากูบีโร่เมียนูบีโร่ลูกของตัวของเดียบเดียบอพชันไหนเอ็มเดนเลออาเดลล่าไปดูนี่เนี่ยอาเดลล่าเลยสุดหรอเพราะว่ากูปูบีโร่จำบูทาล่าเลยงาเป็นชิ้นเดียบมันตีบูมันตีกันเองบูเอ็มเดนจำบูทาล่าเลยคุณดูดีกันเดียร์เราเมย์สุดากูมันเส้นซาร์เราทีเนียร์เลยเชิงกูตีบีโร่จำบูมันทาวสุดจะว่าสุดคุชิมาลีเจ้าก็จีเจสเวบีโร่ เอ็มไอซีเดซีเจนี่กงกงมาที่ยอกับเจ้าเมย์ถ้ามาเดินมาเดินมาลุสุลุเชียนซีเจนี่เนี่ยบาลุมาเลี้ยมาเนาะบาจุลุเลยเชียนยังลุมาเตยยังลุเชียนยังกูอัตลาดจำบูทาร์เนาะคู่เชียนนี่มาเร่เก็บพม่ามาพิเศษคู่เชียนนี่มาเร่คู่เชียนนี่เร่เชียงมาเชียนยังจะโมเดียกูจำบูทาร์ตลาดูดีฮะเบ้เชียงจ้ามาเชียนแต่ยังกูจำบูทาร์มาเลยสุดตีร่มเมื่อสุมาเชียนแต่ยังกูจำบูทาร์จ้า แต่ตัวเราวันนี้จะเข้าในกิจสัตว์ตีเราไม่สมบัติเดียวสิ่งนี้กงกงบาดีพิบิ่งหัวใจยุ่งยากตีนี้เดียวกูยินสั่งบีโร่เส้นตานี้กูสวดสั่งยันเลยอะไรจ้าเราอะไรจ้าเราอยากได้ละไม่เอาแต่จากตีนี้เดียวกูเส้นตานี้เนี่ยเรื่องเชิงนี้กูตีบีโร่จำบูทาร์เลยจำบูชีเอาเลยจูซาร์เลยแต่จากอะไรเด็กอาจีกูมีสวาบยากาเอ็ดลูไม่บีโร่ อีดาวดนาวดนาวมาอีดาเฮมันดาเกมิดูอีดาวลาวิเซนดีดีอันราโยนาบุษดีอีดาอียาดีตาในวดาวดังวดังบูลีลากาลาบาลวดีตามิงานีอุอาอีดาเอเยนาเฮมันดาเกมิดูซองลีลาหนุยลีลารุกาลาบาลวดีตามางานีอุอา อีดีอีดูบาลมันดีดอบกุดีวิเศษดีดีทูดูจันทร์สิบีโรนีเร่มันดีเรื่องดูว่ามาบลูนีเมบลูนีเมลูนียี่ดีกูเป็นเมียนสันสานีเร่อันตรายโยนาบุษติเป็นเชียงมาดีเนี่ยดีอุดอันเนี่ยเจ้าลาลิเมสุราจารอตูมันดีบูเร่มันเส้นซาบุเร่เอริกาทารีเล่ฮอลายโยเอริตกาจีฮะตั้งเวกันยันดี กูดูกูเมียนูนี่เรศีดีอากูดูกูเส้นสูนี่เรศีดีเสียงขันทาราสูรตะขาเรตโตดาบมันพิเศษเอริมาส่วนกับบีโร่เมียสวาเปียอนุโมทนาเดียฮอบีโร่เจ้าหน้ากูเมียนจวะดูไล่บูเร่ไล่บูบีโร่อับยามมาข้ามูเร่ข้ามูเร่สูบีโร่เอียบออกมาเอเยนเนอริตกาจีกูเอลอเอซายาวตุดีดานับยีกูยาวเดลุสูเร่เอริโร่เดียนตะโมเดียกูเดียร์เส้นสายยา ลูดียวกูเก้าหน้าลูกผัวด้วยมียาจีตรงอาเมบีบุล่ะปีเดอมิวมิวมีนี่มียาจีพยองตอนไหนคุณจะรู้จังกันได้ไหมเอ็มดังเก้าเนี่ยอยู่สาลีตุคุชีตัวตัวลีเล่เก้ามาเอวอินเดราเปสุบัดานังอาวดามบาฮาดาบานาเจตันดิตายาปมาดังกาตุวดดีพาบิโอร์เอวอินโดอินเดราเปสุบัดานังตัดเดลเลียมียาดาพิโต อาวุธนั้นไม่ช่วยกันมาอาบเช่นบาฮาดาบันส่งขวานตัวยามีเล็บเช่นโตเนาะที่ข้าราชการสิ่งนี้ฮะตัดเดลยาเวที่จะบอกส่งตัวยามเนาะเอริลุที่จะบอกส่งตัวยามเองยันต์ช่วยยันต์จอยส่งสิ่งนี้กูนิดตายามีอยู่ประมาณจะไม่เลี้ยงจังกูการดูจูจังกันน่าอุดดีไม่เต็มมาบี ดีจะบอกส่งตัวยามเมื่อที่ซีเจนี่ที่เชียงนาดีที่ลูบวานเนาะดีจะบอกตัดเดลยาบีเอ็มบีอาเมื่อที่ยาดีกูจำผิวบีโร่กูดูดีกูไม่มีมีดาดีกูไม่อากูดูดีกูลูบีโร่เนี่ยไม่ใช่ทำเต็มตัวบ้าบูอยู่ๆลีเนาะในกายจุ่มไม่มีดีจะบอกส่งตัวยามเมื่อยาดีกูจำผิวบีโร่ไม่ยาดะฮะมาเก้ามาบูเส้นตาเต็มบุระอัตโนมัติเส้นตาเจ็กลีดี เส้นตาเต็มเลยเนาะถ้าจะอุจจารุขานาสุระมีอุตลุลุเวลุเส้นตาเจี๋ยมีเมียเดลุเดียวพิลลานั่นเดลุลุยันดาลิบโยเจนถ้าเดียร์ยับถมาบ่ายขานาสุระ
ဟုတ်ကဲ့ဒီလိုစဉ်းစားရအဲ့ဒီလိုစဉ်းစားရင်မြင်းမြတ်စင်ကြယ်တဲ့လူတယောက်တေချာပေါ့ဖြစ်နိုင်တယ်เนาะနောက်ပြီးတော့တရားကောင်းစဉ်ဒုတိယပိုင်းကဘာလဲတော့ကုသိုလ်ဆိုတာရွှေဦးအဲ့ဒါလည်းမြတ်စွာဘုရားကိုယ်တိုင်ဟောခဲ့တာဟောခြင်းရဲ့အကြောင်းလေးကစိတ်ဝင်စားစရာကောင်းတယ်မြတ်စွာဘုရားတခုသောနေ့ တဝိတိမြူတွေကတတိတူကမြတ်စွာဘုရားကိုဆွန်းစားပင့်ဆွန်းစားပင့်တော့ရဟန်းတန်ခါပေါင်းများစွာချမ်းချမ်းပြီးတော့အဲ့ဒီတတိရဲ့အိမ်ကိုမြတ်စွာဘုရားဆွန်းစားကြွအဲ့ဒီမှာအဲ့ဒီတတိကတ်တဲ့ဆွန်းနေပါလေဖုံးပေးပြီးတော့ဆွန်းအမှုမောဒနာတရားမြတ်စွာဘုရားဟောတာအဲ့ဒီလိုဟောနေတော့ကောသလမင်းကြီးကတိုင်းပြည်ရဲ့ဗန္ဓာကြီးတွေပါလေနဲ့ပတ်သက်ပြီးတော့ဒီတတိနဲ့တိုင်ပင်ဆွေးနွေးစရာရှိ အဲ့ဒါကြောင့်မလို့မင်းကြီးယောက်ျားတယောက်ကိုအဲ့ဒီတတိအိမ်ကိုလှုပ်ပြီးတော့အဲ့ဒီတတိကိုဘင်းကြီးမိန့်တော်မူတယ်ခေါ်တော်မူတယ်သွားပြီးတော့ခေါ်ကြည့်လို့ခိုင်းလိုက်အဲ့ဒါနဲ့အဲ့ဒီမင်းကြီးကခုနတုန်းကမြတ်စွာဘုရားကိုဆုံးကတ်နေတယ်တတိကြီးရဲ့အိမ်ကိုရောက်လာတာရောက်လာပြီးတော့အရှင်တတိမင်းဘုရင်မင်းတရာခေါ်တော်မူတယ်အဲ့တော့တတိကြီးကဘာပြောတော့ဆိုတော့မင်းကြီးယောက်ျားခဏလောက်စောင့်ပါ
ยะตนาชวยอู้ฤาโหงาမြုပ်လို့မပြီးသေးပါဘူးဒါကြောင့်ยะตนาชวยอู้ฤาမြုပ်လို့ပြီးအောင်ငါ့ကိုခဏလောက်ဆိုင်းမအောင်လို့ဒီလိုရင်းရင်းကြီးကြီးပြန်ပြောလာပြောတော့အဲ့ဒီမင်းကြီးကလည်းထိုင်းပြီးတော့စောက်အဲ့ဒီလိုတတိကြီးကအဲ့ဒီမင်းကြီးယောက်ျားကိုအတိပဲအင်မတန်ပါတဲ့စကားကိုပြောတာမြတ်စွာဘုရားကြားတယ်ကြားတဲ့အတွက်ကြောင့်မြတ်စွာဘုရားက นิริกขณะตุฏฐังဆိုပြီးတော့အဲ့ဒီတတိယကြီးကိုအကြောင်းပြုပြီးတော့အဲ့ဒီနာမှာရှိတဲ့ပရိသတ်ကိုဟောတာကာထာတွေအများကြီးပဲဦးဇင်းလက်အင်မတန်ကောင်းလို့ဒီကာထာတွေကိုအင်မတန်ငယ်ငယ်လေးတွေကစပြီးတော့ဟောတိကျက်ထားတာပေါ့လေဒါပေမဲ့လို့အတန်ကဝင်းနေတော့ဟောကြတယ်ရွရတယ်ဒကာကြီးတွေမှတ်မြတ်ဒကာကြီးတွေမှတ်မြတ်ကိုတည်တည်ချာချာအာကျုံမှန်တဲ့ပြောမယ်ဆိုတော့မှအကြောင်းတရားတွေကအဲ့ဒါလိုဖြစ်လ
အဲ့ဒီမှာမြတ်စွာဘုရားဘယ်ကနေစပြီးတော့ပြောတော့ဆိုတော့နေတိန်နေတိန်ဒီပူရိတော်ကံပီရိဩတကံတိရိအဋ္ဌိကိစ္စသမုပ္ပန်နေအဋ္ဌာယမိဘဝေတတိကာဟပတိဥပ္ပိရှင်တာယကတတိမေပူရိတော်အမျိုးမြင်ရှိတော်ယောက်ျားတိဂံမီရိအမတန်တက်လာစွာသောဩတကံတိတေရေထွက်လောက်အောင်တဲ့တော့ရတေတနိုင်နေတိန်ယရနာရွှေဥကိုနေတိတိမြုံနိုင်၍ထားရေ အမျိုးမြင်ဉာဏ်ပညာရှိတဲ့ယောက်ျားကောင်းဟာတဲ့သူ့မှာဘိုးရှမ်းလာတဲ့ဒီစည်းစိမ်တွေကိုရွှေတွေငွေတွေအဖြစ်ပြောင်းလဲယရနာတွေအဖြစ်ပြောင်းလဲပြီးတော့အဲ့ဒီရွှေအိုးအဲ့ဒီယရနာအိုးကိုအင်မတန်နက်တဲ့ရေထွက်လောက်တည်အထိနက်တဲ့ရေထွက်ခါနီးလောက်တည်အထိနက်တဲ့မြည်ကြီးတဲ့ကိုတူးပြီးတော့မြုပ်နှံနေတဲ့ဒါရှေးတုန်းကပေါ့လေခုခေတ်ဆိုရင်တော့မိဂန်တိတာတဲ့ထဲမှာစကြတဲ့ဘန်တွ
sing a lady jaja with Georgia. Payaya cigar or digo, dumb wood and in it. No? The guiding my mia lady jaja not how, no? Needy, needy, deep buddy, though, can be the order can diddy. A tea casey, the move bunny, a diami, go with the dee. A tea casey, a move case, a jingy, the move bunny, chipo, you lag at the sea though. A tie, me, nga, buya, a tie, a juicy body, you don't have a with the deep, she be lame me. Nama, mukis a jingy, the zombie, a jungle, and dee, she, uha, nga, go, gong, on, song, shall lame me. Nga, a juicy lame me, so that she, you, a jenna, dee, she, ugo, balutarale. ยุทธาราเนี่ยเปโลกฤษณ์นี่จုံล่ะยังอโจษิมาเลยพระญาติก็เนาะโลกิปัสสีမြုံနာနာโลกิปัสสีသိင်းဆဲတာတော့နီလံပေးတာမြတ်စွာဘုရားရဲ့ကရုဏာတော့အင်မတန်ကြီးညိုစရာကောင်းပါရာဇာတော်ဝါဒုရုဒ္ဒတာသောတာတော်ပိလိတတဝါဣနတဝါဗမောက္ခာယဒုဗိခေအပရာတုဝါဣဒဒဋ္ဌာယလောကသမိန်နိဒီနာမနိဒီယတိ ราษฎรวาราษฎรวาดุรุฑฑะตะกုံไตเนปุคคุโรเยปี้จองราษฎรเมนีเนปฏิปักขะဖြစ်တဲ့အခါကာလမှာငါ့ကိုအမြင်ကက်တဲ့လူကအစိုးရမင်းများနဲ့ငါ့ကိုမတည့်အောင်ဂျားတဲ့ကနေဂုံသံဃာတွေပြောလို့ဘယင်မင်းမြတ်တွေအစိုးရမင်းတွေက
Nago, and if you don't make a calm new ma, this swing with you to be the deep jatanago, pile on shame. You checkly, no? So I don't want to believe that. The Kurimari, Luzuriga, Nago, Pansi, be nice at their kama. Chilla, the Noboama, the Kataka, a chin and jessula. Eddie Lum, you a calm new ma, dear and I'll be a city who took Nambido. Nadi and the Sequenga, look on your may look. D. You a genele, the city who new time. No? Inanda Bamaukaya Inanda wa chui miru male Bamaukaya, Lubazi and Lungabo with the deep, she bailing me. Chui the body ten lagame, so in the Dihari go pobido pian sabido, tweaking a ludi option on Halu me. Hola, bit of our yodon solo. Dobeki Abra duwa Dobeki Namudo be male and Bamaukaya, Lumiabazi and Lungabo with the deep, she bailing me. The Kadiyama. อสายีดาริชาบาบีรงัมมุตเตบีริบาริเมียผิดลาเกลุชิยดาริโกทุบพอบีรซามเฮาล่ะอาบราตุวายีบีมีบีอสาชีเดบีอันเนริเตลาเกลิชีดอดิเปสีริโกทุคั่วบีรอากุตคุปิบีรงาดิเปตนากะนิลุอองยุ้มเมลุฮอดิเปสีริโกเอริยีเวเจเนบาลุทาราโดเมุทาราเดกงไตเดลูริเจ้าเมเนยะเบกะลุอองตะคูเดเมียเบกะลุอองจุยมีเดกะลุอองหุล่ะงัมมุตเตเบกะลุอองปิรบะเดอสายีตาชาบะปิเดจีเบมีเบดิกะลุอองเอริโลจีเวเจอจียีเนอะตะหลอกเน็ดเดเนียมาสึกฉะเล็จฉะเหมี่ยวทาเบเมลุเอริเปสีดิกะอากูยะดาเลชีเดอามะกูยะดาเลชีเดมะเตจาบูเดฮอดาวาตุนีโดตันโดกัมปิเดออตะกันติเดนาตะโบตัปปะระเอวะ ตัตตะตะอุปากัปปติดีหล่องเน็ดๆชั้นๆเนียยี้มาเหมี่ยวทาไปเมลุดีปัจจัยนี่ก็อากูยาผิดฉินแล้วผิดมั้ยไม่ผิดฉินแล้วไม่ผิดหูเด้ไม่เตชาหูเด้บ้าจ้องไม่เตชาตะเลยเด้ดาลีโหละเมษวาพะยาก็เปล่าปัดท่ากุตุรีหูโดชวยอุกก็တော့เตชาเด้หิเอ้อล่ะกูปอลืนซีจินลูกโลกีปัจจัยก็ต่ำไม่เตชาหูสุดาฤโกอิญญ์โจณีดาเนาะตะบ้อปอกล่ะดีลูกนี่ตะบ้อปอกล่ะ ลอกิปัจจัยเนี่ยสิ่งไม่ชายะได้เจ้าไม่เตชาได้เจ้าก็อิญญ์โจณีดาเนาะเอ้ไอ้นี่มาเมษวาพะยาก็ไม่เตชาบงนี้ดิกูไม่รู้เสร็จปิ๊ดแล้วเปล่าตะเลยสุดหอดิปัจจัยนี่ฮะเด้นิริวาทานะสวัสดินิญญาวุฒนาวิมุงชะดินากาวะปะนามินิยะกาวะปิหะรันตินะนิริวาทานะสวัสดิดีเจรณาอุริกะเลยเว้ยกูเนี่ยกูตุกังกงล่ะเนาะเหมี่ยวทาได้เนียะก็นี่ ตุอลูลูเนียริยุยตวนตะติเตทุชาสังเจเรกฤษะเรเนาะนิริวาทานะสวัสดิติญญาวุฒะวิมุงชะติมัฏฐะเรดิองค์ษาရှင်ก็เบนานี้แมมัฏฐะเรမြုတ်ထားတယ်ဆိုတော့အမှတ်တင်ညာတွေလဲတစ်ခါတစ်ခါမှာမေ့ပြောင်းပြီးတော့ဘယ်နှမြုတ်ထားမှာမသိဘူးဆိုတာလဲဖြစ်တဲ့တင်းတဲ့ကုသိုလ်ကအရှင်ကုန်းလာရင်အဲ့လိုမျိုးကြံ့ကြံ့ဖန်ဖန်เนาะနိရိဝါဌာနစဝတိတင်ညာဝတ္တဝိမုံရှင်တိ นาฆาวาปะนามินิยะฆาวาปิหะรันตินังนกาฤาก็เลยดีชวยอู้กูเนี่ยชวยปิดตะเตะตรุเนี่ยเนี่ยไม่หลุดตาดูบารุญญารุบ่นี่ยะฆาวาปิหะรันตินังมีบุบลูฤาโหเมงวนสรพระยาจีก็တော့ဥษาซ่องหมดเปล่าเนาะไอ้หลุยะฆะบลูฤาก็เลยไปดีဥษาปิสิฤาကိုยูตวาดะเตะတကယ်အဖြစ်များတဲ့ကိစ္စကိုမြတ်စွာဘုရားဆက်ပြီးတော့ပြောတယ် တကယ်အဖြစ်များတဲ့ကိစ္စကိုမြတ်စွာဘုရားဆက်ပြီးတော့ပြောတယ်အပိယဝံပိဒါယတာဥဒရံဒီအပတ္တတော်ယတာပုံညက်ခေယောဟောတိသဗ္ဗမေတံဝိနတတိအပိယဝံပိမချင်းမနစ်သက်မှုမချင်းမနဲ့အတ္တမှုဒီနည်းဖြစ်သောဒါယတာအမွေခံဇူရုတိအပတ္တတော်မိမိမမြင်ခင်မှာဥဒရံတိထုတ်ဆောင်ယူငင်၍သွားတတ်ကုန်၏ကိုကိုမုံနဲ့အမွေခံတွေကကိုမသိအောင် ကိုမြုပ်ထားတဲ့နေရာကနေတူးဖို့ပြီးတော့ယူသွားတတ်တည်အကျဉ်းချုပ်လိုက်ရင်တော့ယထာပုံညက်ခေယောဟောဒီသဗ္ဗမေတံဝိနတတိယထာအကျဉ်းခ၌ပုံညက်ခေယောကောင်းမှုဤကုန်ခန်းခြင်းသည်အဋ္ဌိတန်တိဟောဒီဖြစ်လာ၏တရားထုတ်ကဲ့သို့ကောင်းမှုကုန်သောအခါကာလ၌သဗ္ဗမေတံဤတံသဗ္ဗထိုအလုံးစုံသောစီစဉ်ဥစ္စာတို့သည်ဝိနတတိပြည့်စည်တဲ့ကုန်၏ ကောင်းမှုအရှိန်ကြီးကုန်သွားရင်ပျက်စီးဥစ္စာတွေဟာပျက်စီးသွားတာတမျိုးမျိုးသောအကြောင်းကြောင့်ပျက်စီးသွားတာဟုတ်လား
တချို့တော့ပစ္စည်းသွားတယ်နော်မူရင်းအကြောင်းကိုမြင်ဖို့အရေးကြီးတယ်ကောင်းတာတွေကောင်းမှုတွေကုန်သွားရင်ကောင်းတာတွေကုန်သွားတာတဘာဝပဲပေါ့လားဒါကြောင့်ကောင်းမှုအရှိန်ကုန်မသွားအောင်ကောင်းမှုကိုအမြဲတမ်းဆက်ဆက်ပေးရမယ်နော်ဒီကအိမ်ဒီမိုင်းမြတ်အဲဒီကလည်းပြုခဲ့တဲ့ကောင်းမှုတွေကတော့ရှိတာပဲလေသူတို့ပြည့်စုံပါမှာကိုယ့်ရဲ့ကောင်းမှုတွေလုံးမှုနေသွားရင်လည်းပဲပစ္စည်းဥစ္စာတွေဆုံးမသွ
chong de yari chong ku a ku de lu pshi ma la be ne de lu eri de chori le pshi de ba di de de ja bo pshi le me lu de byo da mu ku no eri pyesi de saing ma cha ya da lao de ya da ma di hu do yadana shwe u de ga do saing cha ya de eri yadana shwe u ku le myo lao myat swa phaya sat pi do byo shwe u ku ba ne myo byo da le le myo byo de pya ไอ้ชวยอูลีมิวก็บาเลยสุยันนาดานีนาตีลีนาตายมีนาดมีนาสะนิติตุนิโตโหติไอทิยาปุริตตะวายันนาไอทิยาวาจิไม่มาตีละกองยันนาปุริตตะวาจิอยากจะตีละกองดานีนาปิกันสุจิจินดานาเดียพิละกองตีลีนาสาวทิ้งยันติวตอตีละเดียพิละกองตัณยมีนาคุณนลุงกูสาวตุนยสุเรตมาดิเตียมเจลกังตมีนาสะอินทรีกูเจียงสุมาจียะจังพิทบิญญาเตียมเจลกังนิเดียงกังมุติอุตจรณาชวีกูกูตุนิฮิโตกังสวามิวนายุทาบีญาณสิเดอมิวกังตมีญาณสิเดอมิวกังตาอมิวมีสิเดเอริอมิวกังตาอมิวกังตมีหาเดเจรณาชวีอูลีมิวกูมิวนันทาเนนัมเบตีปีกันส่งเจหลุดันเจสุเรทานาชวีอูหูละนัมเบตีสาวเทียนสุเรตีลาชวีอูทานาสุราบาตีลาสุราบาเช่นไม่ยากหรอกเนาะเอ็ดเราเนี่ยเนี่ยปีดำหูพูดยงจีเรเนาะนัมเบตูนายมาสุเรตมาดีชวีอูกูนู้นนั่นลงลงกูตุ้มบาลงกูยอมลงยอมสิยอมกูตัวก็อภิเกอองสองที่น่ะกูตมาดีเนาะตมาดีสุดเลยชวีอูน้องนับไปเลยธรรมะดาดวีมะธรรมะเนาะไอ้ที่ธรรมะสุดาบาลเลยสุดยังสินานาเลียกูสิสุดเลยที่ไอ้นี่เช้าบ่าวกูยินจีลีมาองสมะในนี้เองจังเดียบีญาดานาเยตีลาเยตมาดีเย่ปัญญาเจรณาชวีอุปนิลงเนลีลงไอ้เจรณาชวีอุกมีมีเอกองโยชีวากูมาได้ปัญญาเลยมีกองมามีกองตมีดีฮะมีมีเอกจุนธนามาเวมยุนันปีรถานบาลีกูจังมีปีรถมยุตเลยมยุนันยาธานาดีกูเลยมีสวาพยานยมจักกูเนี่ยอดีตเอกองโยมาเนาะอดีตเอกองโยมาเนาะสิสิเลสินาทองยามเขาละเราเปรียบเปรียบจะนายกูเองหูไปดมมาปูอะไรไปปูมันเองเนี่ยโอ้โหละทั้งไอ้จะไม่มีอ่ะเออไอ้ที่มาเนี่ยสวาบียากับเส้นยมยาตรงส่วนสี่ดีอันบีสัตตังกีวาปุกเลยดีที่ตัวมาเดรีปีเดรีสามีทศิธรรมีบาเดรีที่จะนายช่วยอุริกูเป็นน้ำเนี่ยมาเลยส่วนเลยสี่ดีอันบีสัตถ้าดูสี่ดีธรรมสี่ดีอริยสี่ดีปริบวกสี่ดีดูส่วนสี่ดีลีบาถ้าดูดีที่เนาะไอ้ริจิริมาดูดามีไอ้ริจิรินาตัวบีโรติลาเดนสาวดีมีกูตัวก้ามูดีพิมเมสุยแต่จิริมาช่วยอุกมิวเดลุสุยะนาวตังกีเดตังกายูติลาดูมิอาเดตังกาตังกาสุราบ้าสุเนาะตังกาสุราบาลีบ้าสุยูติลาดูมิอาเดพยายะยูพยายะเจเนดูมิอาองเจเนตังกาสุอุยปุกลีสุราปุกุปุกลีกาบเนาะสิ่งที่ยังมีจะตั้งอยู่ว่าปกเลยติดที่ตัวติดที่ตัวสุดามิมิตันดามาข้าอาลีโอสวามกินในลูกยาวลาเรเอเดกูช่วยมือเรศุลศิษย์ช่วยอุ้มยุ่งนายยาวเถอะพระเจ้าสิลูกจีเด็กก็เฮ้กงบีดอากูดูไม่พิเศษเนี่ยสุดาเอร่าจอยละเองกูเอเดก็ยาวลาบีเชนียาช่วยยาดมเอขยาดมเอสิกาติมจีบูมาช่วยลูเลมพิเศษบูฮันยาตีละฮันไม่ยาบูเนาะพระเจ้ากงบีดอากูดูยาวเอเดียทำอะไรไปก็มุดลุ่มยาบุล่ะใช่เลย
ဒီယံပိစ္ဆာတံဃေဝါပုဂ္ဂလေအတိထေတုဝါမာတရီပိတရီစာဘိအထောဇိတံဘိပါတရီမာတရီပိတရီမိခင်ဖခင်ကျေးဇူးရှင်တွေဟာမိမိအတွက်ကုသိုလ်ကောင်းမှုလုပ်เสียရအင်မတန်ကောင်းတဲ့နေရာဌာနကြီးပဲကိုယ်တို့ကျေးဇူးအင်မတန်ကြီးတာကိုနော်မိခင်ဖခင်ကိုကြွေးမွေးမယ်ဆိုရင်ဒါနရွှေအုံမြုပ်ရမရောက်ဘူးလားစောက်တယ်နော်ဒီမာတရီပိတရီစာဘိအထောဇိတံဘိပါတရီအထောဓမ္မတော်ဝ စေတံဘိပါတတိအကူကြီးအမကြီးတို့ရဲ့ထံမှာဟောမိမိမှာအကူကြီးတွေအမကြီးတွေရှိနေရင်အဲ့ဒါကျွေးအိုးမြုပ်เสียနေရအကူကြီးတွေအမကြီးတွေရဲ့ကျေးဇူးနဲ့မှတ်လို့ဗျငငယ်တုန်းကအင်မတန်ချစ်ခဲ့တာနော်သူတို့ပခုံးပေါ်မှာတင်ထားတာနော်အမြဲတမ်းသူတို့စားမဟာမစားဘဲနဲ့ကျွေးခဲ့တာနော်သူတို့မြစ်တာတွေကိုကိုယ့်ပေါ်မှာအများကြီးပုံပြီးတော့ပေးခဲ့တာနော်ဘယ်သူတွေတော့အကူကြီးတွေအမကြီးတွေ ကိုကသူတို့ပုံမှန်ရှိတဲ့ဂျေဇူးကနည်းနည်းလေးသူတို့ကကိုယ့်ပုံမှန်ရှိတဲ့ဂျေဇူးကအများကြီးကဲကိုကသူတို့ကိုခြိခဲ့ပိုးခဲ့ဘူးသလားခြိတွေသေးတွေတုတ်တင်ခဲ့ဘူးသလားအကူကြီးတဲ့အမကြီးတွေကကိုကိုလုံးမပေးခဲ့ဘူးလားလုပ်ပေးခဲ့တယ်ဒါကြောင့်မိခင်ဖခင်ဂျေဇူးရှင်ပြီးတော့အကူကြီးအမကြီးဆိုတဲ့ရွှေအိုးမြုပ်နှံရဌာနကိုမြတ်စွာဘုရားကညွန်ပြအင်မတန်အသေးစိတ်တိကျတယ်နော်မြတ်စွာ
Sidiyan bisa tangi wa bukli di titu wa madari pidari sami etosin tambi padari. Shui umyu yame niya le di dwabi no. Shui umyu sari hule di dwabi no. Dana ye, tila ye, tamari ye, penya ye. Hola. Eri lo umyu nambu umya swabhyaga kain biro. Umya swabhyaga du ye jirana shui uri, du nyonjane di shui uri ha. Belau dong kong na le, belau dong amagan je shi da le. Belau dong ji tui mien na le so da go sabi ro pio pia. Bisa nyo de gara ma do go shui uri, nyo nan jen zi tat dan la on de di si da na ne pio pia la no. Eri ma di shui uri lo ha belau ti kong na le so do shi ye ne. Ba se pio dong so do. Ida ni ri tu ni hi do a zi yo anu ga mi go. Bahaya gemini dui dan araya gesedi. Ila ito niri tu yerana shui udu di. Tu nihi do gong suam yung na yita do ita ito niri tu yerana shui udu di. Azi yo pelu yandu gama ma'au ababi. Pesu gama di yerana shui upai shengu. Anai yulu meja. Tana kamu di biutalo siwari chana nire. Pesu gama di siwari biadwa au anai ete. Nai julu mesiam, hola, tila ri saudi dale tamari ri pomia dale pinya ri chusa dale, di kudo kamu ri ku pesu gama nai julu mesiam, pura gama ri uzinu iya bawa ma, nai kan iya dale emia ji shire no, ta bajau nai kan iya dale suro, nai julu mesia re kudo kamu ri mimi tanda ma, ne ne di lulu, adalu, tabo bawa ya me, hola. Kudo kamu shui uri kalo di ma jo tare a si yo bezuma ma au ado bezuma nai jei wi me ya do te ya do di lu jo tare pe ya ho ra ma ba ma la e pe ya ho ra ma ma ba a si yo bezuma nai jei lu me ya bezuma au mi nye nga ma swan nai a do lau kau nei re a nu ka mi ko re mi mi ye nau ku a sen a mi dan lai ni re di jei dan a shui uri Tegal ma dawu zinu yen nauma aku amye na lai ni da ba shi, ejei suna shi da na ba shi le, ejei ku benari pi ta ge jen ba da sulu pi ta lu ja da la, miya ba, ejei ga amye na shi ni da le, ada miya suna piya ga, eri ejei ba ma amye na lai ni, jeda na shi u suna, ho la, di jeda na ro li u le be u zinu da ma ba da ba li do ma li, ma na da zi ba na ni na ba da di wa ga ro di wa. Tadona dukha manu di saya wa andu bayi ni Tama bahu tu da kija re boku di tisu ya jeng jame no Kau ne sing ne biu ta re biu ta re alu di ha re aji ha mimi ne na ku mi ne lai tu lu miu Chana dukha ha mi ne lai ni li me lu biu ta Ku di ta na di la tama ri pi nya su de di shui u li lu ha le pe Anu ka mi ko mimi ne na ku mi ne lai ni Tani disa imitan shi de Bida ibarat itu. Tisa ini dan si de. Jangan riga kuku macam itu sih. Tuduh nak kuku langkau itu ada sura si de. Di jalan asyik uriga kuku beroma langkau itu amam ho.
เมียนกูกูสร้างเสาหูกูยังนั่งมาเมียนชินี่เลยอะไรกูอาเตียนกูไปด้วยกูต้องก้าวมือเลยกูมีอาชีพยังจีบุษีกูไม่รู้บุล่ะรู้เลยอาชีพยังอนุกามิโกนั่นเชื่อสิตัวบินอ่ะเอตานี่เรื่องนี้ดอกอาชีพยังอนุกามิโกบ้าหายากันไม่ได้ยืดตัวอีดังอาดายากิสติบ้าหายาเบื้องยุ่งกันไม่ได้ยืดตัวตัวใจยาดีสิโดอีดังทุ่ยยันนาช่วยอุดูกู อะไรอย่างเงี้ยกิสติตัวไหนดีอีส่งบีโร่ตัวยาเมอคากาลาสุดาเดนี่เนี่ยมาเจ้าลาดีเนาะพี่สิริกากูกูส่งตัวนั่นเลยสิกูก็พี่สิริกูส่งตัวนั่นเลยสิส่วนยังอันนี้อยู่เนาะที่ไม่ช่วยบังเดนิกากูกูส่งตัวนั่นเลยสิกูก็ไม่ช่วยบังเดนิกูส่งตัวนั่นเลยสิดีจ้าแล้วก็ดีนะกูกูเอ๋ตัวละหาดีจ้า แต่จังเบียกูมาสู้กันท่านี่รู้ไหมอากูเจนรู้ไหมอากูรู้เลยไม่ใช่เข้าละอากูเจนตบ้าส่วนยังกูกูเรียนจูซ่าท่านี่ที่ด้านนั้นที่ละตมารีปีนี้สูเรศวีอูที่ด้านนี้อากูรู้ใช่ตู้กูด้านนี้กูเนี่ยมาเกวมาเกวอเมริกันชูตัวรู้ใช่เจ้าหน้าที่ก็ส่วนยังเลยขยันไหมส่วนยังเลยตัวรีไหมที่รีไหมเนาะเด็กอายุไม่เยอะ ไอ้ลูกส่งตัวเลยข้ากล้ามีอยู่มากูยังนั่งกูเมียนเด็กเขาก็ไล่นี่ด่ากันที่เจริญนาช่วยอุเบกีเลยตรงเจ้าสิตัวมีน้องกงยีทุกอย่างเลยเข้าละนับวิมีสวาบิยาบาสเซบิโอตรงสุดอันดารันนั้นมีนิทังอาโซราเฮรันนอนีดีกิจดานท่าดีรอปุญญาลีโยนีดีอนุกามิโกอัตตารันนั้นมีนิทังดาริกุเซงาติสบูจ้า เอ็งยืนดันดูเรื่องวารุเนี่ยอัตตาเรนน่ะมันเสสสะโดกงี้สิเดเจรนาช่วยอุศุระปัจจุบันมันไม่ใช่มือลูกโซโลละน้องเด็กอายุไม่เยอะกูเล่าถ่ายเองกูดูเรื่องเว้ใช่ไหมกูสนใจว่าจะกูชอบไปด่าเรื่องส่วนสิ่งลูกแต่การมาดูชอบไปด่าเรื่องพิเศษดีแต่การมาดูพิเศษดีบ้างไหมถ้าเป็นแม่เรื่องพิเศษดีกูงานเดียวเทสจะทำลูกงานเดียวเทสไม่ใช่เนี่ยลูกโยเย่ละกูมาชีเรื่องพิเศษดีกูกูรู้ยังชอบไปลูกจีบ้างละ กังกวนแม่ลูรีเป็นยาวเราสิบจูรีก็ยังกังกวนแม่เถอะตาลีตมีรีก็กังกวนมาบ่เฮ้ยล่ะเฮ้ยมองในหน้ามารีก็กังกวนมาบ่กูยังยืนในยาวลุยยากะจูรีเนี่ยสั่นๆเลยเนี่ยมีอะไรสั่นๆเลยแต่กูชาท่าละเนาะกูดีมาชาท่าเลยดีเบี้ยสิยืดด้วยจ้าเนาะเอ็ดลูกมั่วไปจูไปเนี่ยกูจะเอาเทไปไปกูว่ากูต้องยืนตัวมั่วเช่นมั่วมาเก้ามือละ ก้าวหนึ่งเนาะเด็กอายุไม่เยอะอาตมาเรานั้นไม่ยืนแต่ปัจจุบันมันไม่ใช่ผู้กู้ไปในสุราฮะที่กู้ดูความรู้ที่กู้กันเรื่อยๆเบียร์ยามามาไม่ใช่เลยยืดด้วยที่คู่เบียร์แต่สรุปได้ยังยืดด้วยแต่เรื่องของเนี่ยส่วนที่เจเนียอุเซงานเขาละจูเนี่ยมันไม่ใช่ผู้จูเนี่ยมันไม่ใช่ผู้ถ้ามันงาไปเสียเจ้าหน้าที่ก็รู้งาไปในรูที่นี่เลยเป็นอะไรมาอยู่ในหมู่เบียร์หรือนั่นเลยยะ อุดรเสียงสุรมาดมาดีนะพ่อเนาะแต่ข้าข้ากูว่ากูไปในรูที่อยู่ในอาเมียรูที่ไปใช่ยังกูไปกูหาลูอ้อมไม่ปีรู้มองมาปีรารีบารีก็ไม่ใช่บุล่ะอะไรแบบนี้ได้อะไรมาลาพ่อถ้าพ่อบอกเลยจะกลุ่มเนี่ยเบียวละเนาะเพราะฉะนั้นสิ่งที่จะดูอ้วงอะไรเบียวละไม่เป็นมีจีดีกาเชเร่เลยไปลุยเชื่อลูดีกาเลยเสียงเดิมเลยลุยดีกาทางห้ามีห้ามีเนี่ยเจ้าจ่าเลยตุลุว่าเสียงเจ้าตัวมา เงารู้เห็นเจ้าไม่รู้ดีกันยังเงารู้กูรู้มีรู้มีเนี่ยเจ้าเลยส่วนมีจีดีกันจีเลยปัตมาจีได้ก็รับเจ้ามาเข้ารูปเจ้าเราอุตส่าห์เอาเทพว่ากูได้เสียจีรู้เข้าละแต่ที่ยามเจ้าจีได้ก็รับช่วยงูยีกันจีเลยดิช่วยงูยีกันไปดูจีได้รู้เงารู้เห็นตีบีรับเจ้าสิจามไปดูดีกันเงารู้กูมีตุลุอุตส่าห์ตุลุอุตส่าห์รับเจ้าเนี่ยดีเลยอ้าวว่าสุดเลยนี่เนี่ยช่วยดีงูยีกันจีได้เนาะ เดี๋ยวเด็กอะไรมาเรื่องอื่นเดี๋ยวเด็กก็หากูหาลูกเทนี่รู้มาเยี่ยมมูดีก็เยี่ยเรียอันนี้ที่ต้องปฏิบัติด้วยชาวตัวเลยชาวตัวเลยแต่เจ้ากูหากูหาลูกเยอะจริงเลยสุดที่เนี่ยกูดูการเรียนรู้ไปหามากูหาไม่ใช่กูก้าวหน้าดีเรื่องมาดิอากูดูพิจารณาเลยอากูดูเลยกูหาไปเนาะเอ็ดอะไรไปเล่นอะไรจังมาตัดจิตทารุมียาบุอืมเด็กมาอีดิมียาบุเนาะดูเลยมียาบุเนาะอีทารุ อาดารันนั้นไม่ยืนด้านอาโซราเฮรันโนนีดีอาโซราเฮรันโนนีดีแต่คนเรื่องลู่จู่เรื่องลู่จู่ลู่ไม่ยากเลยไม่ได้เอาจู่ตัวลู่ไม่ยากเลยยืดด้วยที่เจริญนับจะสิมาสิ
เจเนปิสิริก็สိတ်ไม่ฉะหลุอมูมิวลงจုံปีลงจုံตะแท้ลงจုံเนหลุเทเนเนี่ยมาท้าย่าได้หมอล่ะตัดหน่ายเนี่ยตัดหน่ายแล้วลงจုံจုံท้าย่าได้หมอล่ะบาลุลงจုံลงจုံท้าย่าล่ะเลยสိတ်ไม่ฉะหลุสိတ်ฉะย่าอ๋องสุบิ๊ดลงเนเนี่ยมาท้าหนีไปหมดสိတ်ก็တော့ตะเกยฉะล่ะเบ้ฉิ่งฉะเบ้ฉิ่งมาไม่ฉะมีกันติดตาได้ท้าแล้วไม่ฉะบาบิลุลงสุดแล้วตะเกยมาไม่ลงจုံแม้อู ไอ้นี่มีกันติดตากันแล้วพ่นโหลยาได้ล่ะเว้ยดิอะตอสึกก็อำมันตันตีนี่ตะโหลเว้ยเนาะสึกฉะโหลไม่อยากรู้สุดาก็สึกก็อำมันตันตีนี่ตะโหลเว้ยเนาะถ้าอย่างตูเป็นตรงมาสึกไม่ฉะอะตอสึกฉะยะได้อณีทามายะณีได้ยรณาดิเบยรณาแล้วโหลไม่กุตุเว้ยสิหุล่ะดาเมสวาพะยาทุบยาได้กุตุเยอยีอ้วยดิเนาะเป็นนักขุสิตั้วไปแล้วหมั่นไม่ได้ล่ะ5ขุสิตั้วอาสิยอสุกะมาอนันจิ้นโหลไม่อยาก เนาะอนุกามิกอเมยไล่ติปหายะกัมมณียินตุส้นตัวโหลရှင်กุ่นนอกก็ไล่มั้ยหุล่ะพี่รอบาเลยบะซูเนี่ยมาไม่เสร็จสรรพูกูตะเกยป่ายนี่เบลูลูก็มาไม่ติอ๋องอยู่ตัวโหลไม่อยากอะนี่ลောက်อยีอวยมิ้วเนี่ยปี่สုံเนี่ยเอตะลောက်ก้าวเนี่ยฐานะทีละตมาริปัญญาสุดเลยยตนาชวยโอ้กูมิมิโหหาอ่เหมี่ยวเมียนจี้สวนเนี่ยอะมะจี้ชาปวยสู่ซ้องท่ายะมั้ย ไอ้นี่โหลชาภวยสู่ซ้องท้าแม้สู่โหลสิยังอจุเตยอะไรอะมะจี้ยะနိုင်เด้เสร็จပြီးတော့မြတ်စွာဘုရားအမကြီးဟောထားတယ်အဲ့ဒါကိုဆက်ပြီးတော့နားရမယ်เนาะဒကာကြီးမိုက်မြဟိုကုသိုလ်ပြုဖို့အတွက်အင်မတန်အားဖြစ်စေတဲ့သုတ်တံလို့ဦးဇင်းတို့ထင်အင်မတန်ကြိုက်ပါတယ်ဦးဇင်းတို့ဒီသုတ်တံလေးနိဒိကန္နသုတ်တံတဲ့ဟုတ်လားအဲ့ဒါမြတ်စွာဘုရားဘယ်လိုဆက်ပြီးတော့ပြောတယ်လဲဆိုတော့ဧတာဒေဝမနုဿာ
เอตานิริอิยรณาชวยอุทุติเทวามนุษย์ตานันนะลุโตหิตัพพกามาตโตอะลงสงโตอโลสานะริโกผีซวนโตปีနိုင်เดဟုတ်นัตติลูริผิดฉินนามันตะเมียโกดิยรณาชวยโอกะผิดอ่องลุบไปเมเดลွန်ๆเนลุไม่เทนเนาะดาบะจุฮ้อถ่าดาเลพะย่าฮ้อถ่าดาติโดมุเมียนโนมุโลฮ้อถ่าดากูเยญญะเลตะทวาตะไมลองเนผิดฉินนาริอกုံลงโก ဒီကုသိုလ်တွေကဖြစ်အောင်လုပ်ပေးမယ်ဆိုတာဟောနိုင်ပါမလားလို့ပုထုဇဉ်ပြည်တန်တရားတွေမကြီးလိုက်နဲ့ဘယ်သူဟောထားတာလဲဖះဟောထားတာနော်ဧတာဒေဝမနုသနာသဗ္ဗကာမတ္တောနိတိယံယေဒီဝဘိပတ္တေတိသဗ္ဗမေတိနလဘတိထပ်ပြီးတော့တောင်းပြောလိုက်သေးတယ်ယံယေဒီဝအကျဉ်းအကျဉ်းချမ်းသာဒုက္ခကိုအဘိပတ္တေတိစိတ်ထဲကလိုချင်တယ်လို့တောင်းတရွေနေကြကုန်၏ ဘာလုံးစုံတော့ထိုတောင်းတကြအလိုဆန္ဒတွေကိုအေဒီနာထိုယရနာရွှေအိုးကြောင့်လဘတိမုတ်ချပိုင်ပိုင်ရနိုင်ပြီ။ဟောစိတ်ထဲကဘာလိရကျင်လိုက်တာဘာလိဖြစ်ကျင်လိုက်တာလို့တောင်းတတာတွေလူတိုင်းမှာရှိမနေဘူးလား။အဲ့ဒီတောင်းတချက်တွေကိုပြည့်စုံအောင်ဖြည့်ဆည်းပေးနိုင်တာဒီယရနာရွှေအိုးလေးမျိုးပဲရှိတယ်။သိကြပေါ့ပေးနိုင်တယ်။ယုံကြည်ဖို့လိုတယ်။ ယုံကြည်တယ်ဆိုတာလည်းပဲထိုက်တလောက်သိမှယုံတာဗျနော်ထိုက်တလောက်သားကိုညံနဲ့ငုံမိမှယုံကြည်တယ်ဆိုတာဖြစ်တာနော်ဒီကိစ္စမှိုက်မြအေးထားတော့ဒါမြတ်စွာဘုရားစပြီးတော့ပြောနေတာဒီယတနာရွှေဦးတည်နတ်တေလူတွေဖြစ်ချင်တာတွေတောင်းတတာတွေအားလုံးကိုဖြည့်ဆည်းပေးမယ်လို့ဏိဒံကိုအဲ့ဒါလိုအကြီးကြီးခြီးပြီးတော့မြတ်စွာဘုရားကပြောလိုက်တာနော်အဲ့ဒီမှာဆက်ပြီးတော့ဘာပြောတုံဆိုတော့လူချင်တာတွေကဘာတွေလ
ဒီလိုလိုချင်တာကဘာတွေလဲကဲဒကမာကြီးတွေလိုချင်တာကဘာလဲတူတူလေးကိုကိုကိုပြန်မေးစိတ်ကူးလေးနဲ့မေးကြည့်ဘာတွေများလိုချင်နေလဲမြတ်စွာဘုရားသိတယ်ဗျသိလားပြီးမှမပြောနဲ့တော့မြတ်စွာဘုရားတတ္တဝါတွေလိုချင်တာကိုသိတယ်အဲ့ဒါဘာဆက်ပြီးတော့ပြောတော့ဆိုတော့ဒုဝဏ္ဏတာဒုတရတာဒုတန္ဌာနာဒုရူပတာအာရိပိသဗရိဝါရတ္တပမေတေနာလဘတိ ดูวนนาดาเมญนาอเส้นตื่นเดจิงโกละกองอ๋อญัตนาปုံบ้านนี้จะจะนานาดูระกาจี้โลกองเนี่ยญัตนาเลปั่นเส้นโกดูไดยะจินตะไกมัยยะมะยะจินโกล่ะอะคู่จี้ล่ะတော့เนเนเลโอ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 ล่ะတော့บะลูมะมะตัดไหนโลล่ะเล่ช่อยะเดตัดไหนน่ะหลอกเล้ดอเสร็จปี้ดอลุ่นหนีดีดาเว้ยบะลุ่พูล่ะเอ้ไอ้นี่โลญัตนาอเส้นตื่นเดจิงโซดาโกตัตตวะฤหะยะจินนี่ดิดาเด่นล่ะมะกะพูเนาะ သူတို့ပါတံသူဝဏ္ဏတာသူတရတာအတန်ကောင်းခြင်းကို၎င်းအတန်လဲပါလို့ချင်တော့
kong chen ne no tu wanada tu rupada tha tu tarada tu tanthana tu wanada pung tara tu tin do achu a sit paw ni lukkhana ko de ko lo achu a sit pi pi chin so da ko tu tanthana lo kho a la ko ma ya chin mu la ya chin ne pi do tu wanada tu rupada ti myan na tin de yong ne ma ka ko a yi a sin su su pi pi shi da ko le ya chin အင်မတန်တိတိကျကျပြောထားတယ်နော်မျက်နှာပေါက်ဒီပါဒီလှတာပတာကိုသူ့ဝန်တာပေါ့နော်အေးအရေးအချင်းလှတာကိုသူ့လူပတာဟုတ်လားအတန်ကောင်းနေအဲ့ဒီလိုအချင်းတွေဟာတခါကြီးဒီမိုင်မြန်ငွေနဲ့ပေးဝယ်လို့ရလားမရဘူးငွေတွေကဆိုသူ့သူပန်းလာတာလေဘယ်သူကြောင့်ရနိုင်လဲကောင်းတဲ့ကံတွေကြောင့်ရနိုင်တယ်ဟုတ်လားအဲ့အတန်ကောင်းတယ်ဆိုတာကိုကောငွေနဲ့ဝယ်လို့ရလားမရဘူးသူ့ရဲ့အတန်ကောင်းတွေတက်တက်အတန်ဦ
go hori jerana shuhu ga be me de no darin la so do ma ka adi pissa bari wara tabba medina labadi adi pissa bari wara asu ya jin si se usa achwe yan ni ne po mya jin su de ajong de aju de ya go le be tabba along song do tho ya do go edina tho jerana shuhu phyen labadi ya nai bi i tu mya ye apo ma mimi ye hlon mu nai mu no osa lure no dekai mai mya ain de ain ma ku pyo yin pi de so de lu de ya shi ko shi hout la e ai lo aso ya jin osa ana shi jin so da lu dai ma ya jin mu la e ku pyo yin pi de ku de ka le pyo ku ma pyo wa ba bu ku phit chin da ga ba so da ko ti da ne be ga lu de ga akon lou pi de ti chu mya a lo kan kaung ne ma kaung mu la kaung ne tu a lo san da ko be be ga ba lou ni da do chi ni da tu phit chin da le ko ဖြည့်စည်းပေးရတာကိုဘေးကလူတွေကကျဉ်းနှံ့ပြီးတော့နေတာအဲ့ဒီလိုအကျိုးတရားမျိုးကိုအာတိပစ္စာအစိုးရနော်ပရိဝါဒအချံရံတွေရှိတာအဲ့ဓာတွေအားလုံးကိုယတနာရွှေဦးကဘာလို့မှလဲပေးလိမ့်မယ်တဲ့တပ္ပမီဒီနာလက်ပတိအလုံးစုံကိုပေးမယ်လို့ပြောတာနော်တခါကြီးမိုက်မြဒါကြောင့်ကိုလူကျင်တာဘာလဲဆိုတာလည်းသိဖို့အရေးကြီးတယ်ကိုယ်လိုချင်တာတွေကိုဘယ်လိုအကြောင်းတရားကဖန်တီးပေးနိုင်တယ်ဆိုတာကိုလည်းသိဖို့အရေးကြီးဘူးလားကိုယ်လိုချင်တာတွေကိုဘယ်လိုအကြောင်းတရားကဖန်တီးပေးနိုင်တာလဲကုသိုလ်တည်းဟူသောယရနာရွှေအိုးအကြောင်းတရားကဖန်တီးပေးနိုင်တယ်ဟုတ်လားအေးဆက်ပြီးတော့မြတ်စွာဘုရားပြောတယ်ပရိသရိဇာဣတိယံသက္ကဝတိဒုက္ခံပိယံဒေဝရိဇံမိဒေဝေသူတပ္ပမိတေနလဘတိပရိသရိစံပရိသေမင်းရဲ့စီစဉ်ကို၎င်းဣတရိယဧကရမင်းရဲ့စီစဉ်ကို၎င်းပိယအိမတမြေနုဘွယ်ကောင်းလာစွာသောစကဝိတိဒုက္ခစကြဝဠိမင်းရဲ့စီစဉ်ချမ်းသာကို၎င်းဒိဗေပိနဲ့နိုင်ဖြစ်သောဒေဝရိစံပိနမင်းရဲ့စီစဉ်ကို၎င်းတဗံအလုံးစုံကုန်သောထိုစီစဉ်ဥစ္စာတို့ကိုဣတေနထိုယရနာရွှေဦးဖြင့်လည်းပတိမုချပိုင်ပိုင်ရနိုင်ပြီ။ဟောနော်တခါကြီးမိုက်မြပရိသေမင်းအကိယမင်းစကြဝဠိမင်းနတ်မင်းဆိုတဲ့ဒီအစိုးရမင်းတို့ရဲ့စီစဉ်လူမင်းနတ်မင်းပေါ့နော်ဒီစီစဉ်ချမ်းသာတွေကိုလည်းပဲဒီယတနာရွှေဦးလေးလုံးကပါလေပြီးနိုင်နေတဲ့ဒါမြတ်စွာဘုရားပြောပြနေတာဟုတ်လားတဖြည်းဖြည်းနဲ့ဒီကုသိုလ်တွေကပြီးနိုင်တဲ့ဟိုအကျူတရားတွေရဲ့အဆင့်တွေကိုမြင့်ပြီးတော့ပြောလာလိမ့်မယ်နော်ပထမရုပ်ချောတဲ့အတန်ကောင်းတဲ့အစိုးရတဲ့အချမ်းရံများတဲ့ဟုတ်လားအခုလူမင်းနတ်မင်းစည်းစိမ်အမျိုးမျိုးအခုတက်လာတယ်နော်ဒီယတနာရွှေဦးကပေးနိုင်တဲ့အကျူတရားတွေရဲ့အည်တွေးကဘာဖြစ်လာလဲတက်လာတယ်နော်အေးအဲ့ဒီမှာမြတ်စွာဘုရားထပ်ပြီးတော့ခြုံမိအောင်ထပ်ပြောပြန်မာနုတိကသတ္တပတိဒေဝလောကိသရတ္တိရှားသနိဗ္ဗာန်တံပတိတပ္ပမိတေနလဘတိဦးသိန်းကတော့ဒီကာထာလေးတွေရွရတာကိုတော်တော်ရသာရှိနေဟုတ်လားမာနုတိကသတ္တပတိဒေဝလောကိသရတ္တိမာနုတိကသတ္တပတိလူဘဝရဲ့ပြည့်စုံခြင်းချမ်းသာခြင်းဆိုတဲ့လူစည်းစိမ်ကို၎င်းဒေဝရိဇံပိရတ္တိနတ်တွေရဲ့ပြုံးမှုခြင်းရဲ့အကြောင်းဖြစ်တဲ့လက်စည်းစိမ်ကို၎င်းရှားသနိဗ္ဗာန်တ္တပတိနိဗ္ဗာန်ချမ်းသာရဲ့ပြည့်စုံခြင်းကို၎င်းတဗ္ဗံအလုံးစုံကုန်သောလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာကိုချမ်းသာဘယ်နှမျိုးပြောလိုက်တော့၃မျိုးလူချမ်းသာနှစ်ချမ်းသာနိဗ္ဗာန်ချမ်းသာတဖြည်းဖြည်းနဲ့တက်လာပြီနော်အဲ့ဒီလူဘဝရဲ့အထွတ်အထိပ်နတ်ဘဝရဲ့အထွတ်အထိပ်
Now so the Bhava Diya Alunu ye a two take it, Neban Chanda. No? Eri Chanda Dumyu Gulebe, Dirana Shui U Limyu Jang, Chanda indeed. Tede Lavi no, the guide by Mia. Eh, now so Neban Chanda Balavi no? Neba Yao Danagale, Punine Dilagale, Punine Tamari, Pinya Dugale, Punine Sode, Dibebo. Hola? Eri man Sabira Miazwa Piaga. Bizon Yenego, a basic tabi of your pia. Vanessa Bido, may she don't so. May da namada magama, yoni do we be on the door. Waysa, we moody when they bow or daba me de la lebedee. Luwagu yare, nebuagu yare, Edu yala re come. May sweet abounding on a chump you beetle. Yoni do we be on the door. Then then Leo Bahmangan and Nine, Tiaramago, Jusa Ato like the Akama. Waysa, we moved it with the Bao. Waysa, they are we moved it the Arigo. Lila, Junjin, a Chico Leve, D. Yeranashi Uga be made. Suluraga. Basically, abounding only a mebu. Mangan and Nilan in a Mangan, a Wariari in a Jusa Ato de Akama. Waysa, they are we moved it the Aso, the Menya Punya Diari, Miabi Hula, Shame. Eri menyan punya ni ka laga yara la mama gangan juza lu yara la kunsa geliri mi mi pene no mama gangan juza de sura yoni to wi payung sedo tau biora no eri mama gangan juza da ka lepe me gong sui gong duro gong ni ka pyo pya tha lu juza datta mi mi ye mui ya ba ati nyan ya ma juza datte hau la menyan punya ni ha mama gangan juza lu mama gangan juza de sura ตุรกองนี่กูบ้องเต็มมีเวยะโลจูซาตัดไอ้ตุรกองนี่กูบ้องเต็มมีเวยะเลยสุดาก็เลยไปบวชกองกูชาโลหุล่ะบวชกองกูชาโลไอ้บวชกองนี่อจูบีกองนี่กูชาอ๋อบิสุกาปีดาโลสุดาอิญสไลโดอมิญมีกาโลเปียวยะตะโลไปทานะดิตีละดิตมะดิดิปัญญาดิสุดะดิยรณาชวีอูก็ไปบวชกองกูปูไล่ดิ ไม่ช่วยกองเนี่ยด้วยอ่อนพันธุ์ดีไล่ดิเอริมาเป้อติญญาณนี่ป่วนพี่တော့งาတော့ลุเต้นลุไถ่ตาลุมาเป้สุบิ่တော့ห่อกองน่ะดิกูกูน้าเลยตะบ่ปอกตะโลไม่ลุจักกูล่ะตะชู่ก็ทานะกูอมายีตะบ่ปอกตะทานะดิอยู่ดิตะชู่ก็ตีละดิสร้างดีดิตะชู่ตะมาดิเปลี่ยนน่ะตะชู่จ้ะတော့อสงปี้สงอ๋อลุเต้อกองสงก็တော့ปี้สงอ๋อลุมากองน่ะเนาะนอกไปบาบาไล่แม่ดีไอ้เด็กเว้ยดิหุล่ะเอ้อดิโลกุตุกองหมู่ดิกูปี้สงอ๋อเต็น
ရလာတယ်ဟုတ်လားအဲ့ဒီလိုရအောင်ဘယ်သူကနေပေးတာလဲအေးဒါနသီလသမာဓိပညာဆိုတဲ့ယတနာရွှေအိုးကပေးတာအဲ့ဒီမှာမြတ်စွာဘုရားကဆက်ပြီးတော့စကားကိုကုံအောင်ပြောတယ်မြတ်စွာဘုရားဆိုတော့အကုန်မြင်တာကိုဗျအကုန်ပြောတာခုတဖြည်းဖြည်းနဲ့ချမ်းသာဒုက္ခတွေအကြီးအသေးမြင်လာပုံလဲမေ့မပြင်းနဲ့နော်ဟုတ်လားရုပ်ကြီးစင်တင့်တယ်ချင်းလှပခြင်းအတန်ကောင်းခြင်းအစိုးရခြင်းပစ္စည်းပေါ်ခြင်းလူမင်းနမင်းနိဗ္ဗာန်အဲ့ဒီကနေအမျိုးမျိုးအဆင့်ဆင့်တက်ပြီးတော့ခုလာနေတာနော်အဲ့ဒီမှာဗာဆက်ပြီးတော့မြတ်စွာဘုရားပြောတယ်ဆိုပတိသမီရာဝိမောခောစာယာစသာဝကပါရမီပိစီကဘောဓိဗုဒ္ဓဘူမိသဗ္ဗမေတ္တိနာလဗ္ဗတိဒါလေးကြတော့အင်မတန်ကိုအဆင့်မြင့်သွားပြီဟုတ်လားပတိသမီရာဝိမောခောစာယာစသာဝကပါရမီပိစီကဘောဓိဗုဒ္ဓဘူမိသဗ္ဗမေတ္တိနာလဗ္ဗတိပတိသမီရာစပတိသမီရာညံ၄ပါး၎င်းဝိမောခောစာဝိမောခဇံ၈ပါး၎င်းဒါတွေကိုရှင်းပြရင်တရားကအများကြီးရှိလိမ့်မယ်ဗျာနော်ပဋိသင်္မိရာညာ၄ပါးဝိမောက္ခဇံ၈ပါးဟုတ်လားအဲ့ဒီကနေတက်သွားလိုက်တာယာစသာဝကပါရမီသာဝကပါရမီညာလို့ခေါ်ရတဲ့မဉ္ဇဉ်ဖူညာ၄ပါးနော်မဉ္ဇဉ်၄ပါးဖူညာ၄ပါးသာဝကပါရမီနော်အဲ့ဒီသာဝကပါရမီညာအထုထိတ်ရောက်သွားတဲ့သာဝကဘောဓိစုဆိုတာကိုလည်းပဲဒီယရနာရွှေဦးကပေးမယ်။တာဝကကလည်းပဲနည်းနည်းလေးအသေးစိတ်ပြောမယ်။တာဝကဘယ်နှမျိုးလောက်ရှိတယ်လို့ကြားဖို့တော့၃မျိုးနော်။အေကတာဝကမဟာတာဝကပဂတိတာဝကအေကတာဝကဆိုတာလဝဲတော်ရင်လက်ရတော်ရင်ရှင်မာမောက္ကလန်တို့ရှင်သာရိပုတ္တရာတို့လိုပညာရာတကူရာမှာအသာဆုံးအမျက်ဆုံးကိုပါခေါ်မယ်။အေကတာဝကမဟာတာဝကဆိုတာက
နေရာဒေသတစ်ခုစီမှာသို့မဟုတ်နှစ်ခုမှာသူများတဲ့လွန်ကဲပြီးတော့သူများတဲ့အတာဆုံးအမျက်ဆုံးဆိုပြီးတော့ဣတရေရကြတယ်ပုဂ္ဂိုလ်ကြီးတွေကြတော့မဟာတာဝကပဂရိတာဝကဆိုတာကြတော့အဲ့ဒါလိုဂုံဓမ္မပါဘူးယိုယိုချွတ်တန်းဝင်ရတာပဂရိတာဝကအဲ့ဒါလိုအေကတာဝကမဟာတာဝကပဂရိတာဝကဆိုရင်ဒီတာဝကဗောဓိရှုကိုလည်းပဲ ဒီဌာနတိလသမာဓိပညာဆိုတဲ့ယတနာရွှေဦးလေးဦးကိုအရင်နှစ်ပြုတ်ပြီးတော့ရှားအောင်ယူကြရတယ်ဒီလေးမျိုးနဲ့ကင်းပြီးတော့လုံးဝမရနိုင်သိကြတယ်နော်အေးအဲ့ဒါတာဝကရှုပတိသံမီရာဝိမောက္ခောစာရာသတာဝကပါရမီပိစေကဘောဓိဗုဒ္ဓဘူမိသဗ္ဗမေတေနလဗတိပိစေကဘောဓိဘဇူမမပြောရဘဲနဲ့သိပါတယ်ဆိုတဲ့ပိစေကဘောဓိညာ ပိစေကဗုဒ္ဓဘောเนาะဒါပေမဲ့သူတို့ကတော့သူများကိုအကျွတရားရအောင်ဟောနိုင်ပြောနိုင်တဲ့ညမြတ်စွာဘုရားတို့လိုမရှိဘူးเนาะသူတို့ဘက်သူတို့ပဲသိတယ်နှစ်သင်္ချေနဲ့ကဘာတသိအနည်းဆုံးပါရမီဖြည့်ရเนาะအဲ့ဒီပိစေကဗောဓိဉာဏ်ကိုရကျင်နေဆိုရင်လေဒီဌာနတိလသမာဓိပညာဒီ၄လုံးကိုအခြေခံရပေးနိုင်တာဒီပြောနေတာเนาะပိစေကဗောဓိဗုဒ္ဓဘူမိ ဘုရားဘုမိသမ္မာတံဗောဓိစုလို့ခေါ်ရတဲ့ဖရာအဖြစ်ကိုလည်းပဲအေးတင်တာထိုယန္တနာရွှေဦးလေးလုံးတို့ဖြင့်လည်းပဲဒီမုတ်ချပိုင်ပိုင်ရနိုင်ပြီ။သမ္မာတံဗောဓိစုလို့ဆိုရတယ်ဖရာအဖြစ်ကိုပေးလိုက်တာကလည်းပဲဒီဌာနတိလသမာဓိပညာကပဲပေးလိုက်တာ။အကျယ်ပြောမယ်ဆိုရင်တော့ပါရမီ၁၀ပါးပေါ့နော်ဒီကအဓိပ္ပာယ်။ဒါပေမဲ့အကျဉ်းချုပ်လိုက်တော့ဒီမှာလာစုတယ်နော်။ဒါဖရာဟောထားတာနော်။အ
ตัมมาตัมโพธิสุตัมมาตัมโพธิสุဆိုတဲ့ဖရာအဖြစ်တဲ့လွန်ကဲမြင့်မြတ်တဲ့အရာချရှိသေးလားမရှိတော့အဲ့ဒီအမြင့်မြတ်ဆုံးအလွန်ကဲဆုံးသောဒီတัมမာတัมโพธิสุဖရာအဖြစ်ကိုလည်းပဲဒီမြုပ်နံထားတဲ့ယတနာရွှေဦးလေးမျိုးကပေးနိုင်တယ်တဲ့ကဲသူတဲ့အာဟုဇေယကောင်းတော့သူတဲ့အစွမ်းတတ္တိရှိတော့တခြားဘာမှရှိသေးလဲဘာမှမရှိတော့ ဒါကြောင့်ကုစုဆိုတာရွှေဦးဆိုတာဒီအဓိပ္ပာယ်ကိုပြောနေတာနော်ဒကာကြီးတွေမိုက်မြဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကဏိဂုံးချုပ်ဏိဂုံးချုပ်ကာထာရောက်လာဦးဇင်းတို့ဆက်ချောက်ကာထာရှိတယ်မှတ်ပါတယ်ဦးဇင်းတို့ရွှေ့လိုက်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကဘာနဲ့ဏိဂုံးချုပ်လိုက်တော့ဆိုတော့ဧဝမဟိတိကာဧတံယတိတံပုံညသမတံတတ္တမတိရောပတ္တန္တိပန္တိတာကတ္တပုံညတံ ယတိတံပုံညသမတံအကျဉ်ကုသိုလ်ကောင်းမှုဤပြည့်စုံခြင်းသည်အဋ္ဌိတန်တိရှိပါ၏ကုန်၏ဤသာထိုကဲ့သို့ကောင်းမှုရဲ့ပြည့်စုံခြင်းဆိုသောရွှေဦးသည်ဧဝံဤသို့ဤဘုံမဟိတိကာကြီးကျယ်သောအကျိုးအာနိသင်တကူအာနုဘောရှိပါ၏ကောင်းမှုရဲ့ပြည့်စုံခြင်းလို့ဆိုရတဲ့ဒီယတနာရွှေဦး၄လုံးဟာအခုပြောခဲ့သလို အင်မတန်အစွမ်းထက်တဲ့တကူအာနုဘောနဲ့ပြည့်စုံပါလေနားလည်တယ်နော်အဲ့ဒီလိုတကူအာနုဘောနဲ့အင်မတန်ကြီးကျယ်တဲ့အစွမ်းတတ်တဲ့နဲ့ပြည့်စုံတဲ့ဒီဒါနသီလသမာဓိပညာဆိုတဲ့ကုသိုလ်ကောင်းမှုတွေကိုတဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေဟာပြုကြပညာရှိတဲ့ပုဂ္ဂိုလ်တွေဟာကြိုးစားကြအဲ့ဒီမှာမြတ်စွာဘုရားပြောတဲ့စကားတွေကစိတ်ဝင်စားစရာပဲဗျာတသမာဓိရောပတ္တန္တိပန္တိတံကတ္တပုညတံ တသမာထိုကဲ့သို့တကူအာနိသင်ကြီးလာတည်းရဖြစ်ကြောင်းတည်တော်ခိုင်မာတည်ကြည်သောတမာတိရှိကြကုန်သောပန္တိတော်ကြောင်းကျိုးမြင်သည့်ဖျားဆာရှိသောအရိယာပညာရှိအပေါင်းသူတော်ကောင်းတို့သည်ကတ္တပုညတံပြုအပ်ပြီးသောကောင်းမှုရှိသည့်အဖြစ်ကိုဝါကုသိုလ်ကောင်းမှုပြုလုပ်ကြခြင်းကိုပတ္တန္တတိချီးမွမ်းတော်မူကြကုန်၏အင်မတန်တည်ကြည်တဲ့တမာတိရှိတဲ့ အမျိုးမြင့်အမတန်ကြီးတဲ့ဘုရားအစရှိတဲ့အရိယာသူတော်ကောင်းကြီးတွေကချီးမွမ်းကြတယ်တဲ့ဘာကိုချီးမွမ်းတာလဲဆိုတော့ကုသိုလ်ကောင်းမှုပြုကြတဲ့သူတွေကိုချီးမွမ်းကြတယ်တနည်းအားဖြင့်ကုသိုလ်ကောင်းမှုပြုခြင်းကိုချီးမွမ်းကြတယ်ဘာဖြစ်လို့ဆိုတော့တော်လိုက်တာဒီလူတော်လိုက်တာဒီနတ်ဟုတ်လားဘာကြောင့်လဲဆိုတော့သူ့ရဲ့အကျိုးစီးပွားသူတော်ဝန်ရဲ့အကျိုးစီးပွားကိုသူဟာဒါနာကောင်းမှုကိုပြုသောအား
ဒီလိုမျိုးဖြင့်ရှားအောင်လုပ်နိုင်ပါပြီတဲ့တော်လိုက်တာ
ကိုယ်တို့ကောင်းမှုပြုတာကိုပဲအရိယာသူတော်ကောင်းကြီးတွေဟာဘာလို့ကြတယ်လဲချီးမွမ်းကြတယ်လောကကြီးကချီးမွမ်းတာကတော့အမျိုးမျိုးရှိတယ်နော်ဒါလေးကိုရှင်းပြောခြင်းလို့ဦးစင်းကပြောနေတာဟုတ်လားလောကကြီးကဘယ်လိုလူတွေကိုချီးမွမ်းတာတော့သူတို့စိတ်ထဲကောင်းတဲ့ထင်ရင်ချီးမွမ်းလိုက်တာပါပဲတကယ်ကောင်းတာမကောင်းတာကတော့တခါနာပဲဟုတ်လားဘုရားရှင်အများကြီးရှာနေရင်တော်လိုက်တာဘယ်လိုရှာတာလဲဆိုတာတော့သိချင်မှ
ယ်ဆိုတာကြတော့ဘယ်သူမှမသိလူတွေကရမ်းရတဲ့အကြောင်းပြောပါလေဒါကြောင့်တခါတခါမှမချီးမွမ်းတဲ့လားကိုချီးမွမ်းပြီးချီးမွမ်းမိပြီးသားဖြစ်နေတတ်တယ်ချီးမွမ်းတိုက်တာကိုမချီးမွမ်းရဲ့နေပဲလေဖြစ်နေတတ်တယ်အခုအရိယာသူတော်ကောင်းကြီးတွေချီးမွမ်းတာကြတော့ဘယ်လိုမှမလွယ်ဘူးချီးမွမ်းတဲ့ချီးမွမ်းတိုက်လို့ချီးမွမ်းလိုက်တယ်ဘာတဲ့တော့ကုသိုလ်ကောင်းမှုပြုခြင်းကိုသာလင်အရိယာသူတော်ကောင်းကြီးတွေဟာချီးမွမ်းတယ်ဆိုလိုတာကမြင့်မြတ်စင်ကြယ်တဲ့အလုပ်တွေကိုလုပ်နိုင်တဲ့လူတွေကိုသာလင်ချီးမွမ်းကြတာလူတွေကတော့အပေါ်ယံကြည့်ပြီးတော့ချီးမွမ်းနေကြပါလေဒါကြောင့်သူများကိုချီးမွမ်းမယ်အထင်ကြီးမယ်ကြံလို့ရှိရင်လည်းပဲဒီစကားလေးကိုစဉ်းစားစေခြင်းပဲအရိယာသူတော်ကောင်းကြီးတွေကတော့ဘာတဲ့တော့ကုသိုလ်ကောင်းမှုပြုထားတဲ့ပုဂ္ဂိုလ်ကုသိုလ်ကောင်းမှုပြုကြတဲ့ပုဂ္ဂိုလ်တွေကိုသာလင်ချီးမွမ်းကြတယ်တဲ့။ဘာကြောင့်လဲ?အပြစ်ကင်းစွာချမ်းသာဒုက္ခကိုသူတို့ရှာနိုင်ကြပါပြီတဲ့။ဟုတ်လား?သူတို့ရဲ့အကျိုးစီးပွားသူတို့ဘာရဲ့အကျိုးစီးပွားကိုကုသိုလ်ကောင်းမှုပြုတဲ့လူတွေကမရှာကြဘူးလား?ရှာကြတယ်။ဒါနပြုတယ်ဆိုရင်ကိုယ်လည်းအကျိုးမရှိဘူးလား?ကိုယ်ပတ်ဝန်းကျင်ကအကျိုးမရှိဘူးလား?ကယ်တင်လာဆောက်တည်တယ်ဆိုရင်ကိုယ်လည်းအကျိုးရှိတယ်။ကိုယ်ပတ်ဝန်းကျင်ကလူတွေကလည်းဒီလူဟာစိတ်ချရတယ်။ကိုယ့်ကိုယုံကြည်တဲ့အားကိုးတယ်မြတ်လို့တဲ့တန်ဖိုးထားတယ်သူတို့လည်းကုသိုလ်ဖြစ်တယ်နော်အဲ့လိုပဲတမာရီတွေပညာရင်းနဲ့တီတီငင်းငင်းရင်းရင်းကြက်ကြက်တခဲ့ကိုပဲကိုကသူတော်ကောင်းနှလုံးစွမ်းရည်နဲ့ပြည့်စုံအောင်နေနိုင်ရင်ကိုလည်းပဲအေးချမ်းတယ်ကိုကိုမြင်ရတဲ့လူတွေလည်းအေးချမ်းတယ်အခုလူတွေကအဲ့လိုအေးချမ်းတဲ့လူတွေဟာအင်မတန်ရှားလာပြီလို့ဦးဇင်းတို့ထင်တယ်နော်ကိုကပူလောင်တော့ရည်ရချက်မရှိပဲနဲ့ပတ်ဝန်းကျင်ကလည်းကိုကြောင့်ပူလောင်ကုန်ရောကိုကလောဘဒေါသတွေငငန်တဲ့ထောင်းထောင်းထားပြီးတော့နေတော့ဘေးကလူတွေကဘလို့ခံစားရလဲဘေးကလူတွေလည်းပူလောင်သွားတာပဲကိုကအေးချမ်းရင်ဘေးကလူတွေလည်းအေးချမ်းတယ်ကိုကပူလောင်ရင်ဘေးကလူတွေလည်းပူလောင်တယ်ကိုနဲ့ဘေးကလူတွေနဲ့ဟာယာနှုံးပြီးပါလုပ်နေတော့ဆက်ဆက်နေတယ်ဆက်ဆက်နေတယ်ဦးဇင်းတို့ဒီပလင်ပေါ်မှာပုံမြင်တပုတ်ပြောများပြောဘူးလားမသိဘူးနော်ထပ်ပြီးတော့တောင်ပြောချင်သေးတယ်ပြောဘူးလားမပြောဘူးလားဦးဇင်းကမမှတ်မိတော့တခါတုန်းကလူသုံးယောက်လေတစ်စင်းပေါ်မှာအတူတူလေစီးကြတာလေပြောပြီးပြီလားပြီးခဲ့တဲ့နေ့ကပြောပြီးပြီကျက်ကရှိကလူတွေမှတ်မရဘူးမှတ်မရဘူးဆိုတော့စိတ်ထဲမှာအခုရှိဟမတူဘူးအဲ့ဒါမရှိဘူးဆိုရှိကလူတွေအတွက်ထပ်ပြီးတော့ပြောမယ်ဟုတ်လားအဲ့ဒီလိုလူသုံးယောက်လေတစ်စင်းနဲ့ရေထဲမှာခကြီးသွားတဲ့အခါကျတော့မြင့်လေကောင်လည်းရောက်ရောက်ခလေကောင်မှလေစီးတဲ့လူကအိတ်ထောင်တွေကပါတဲ့လွန်ဘူးကလေးထုတ်ပြီးတော့လေကိုဖောက်တယ်တဲ့လေဝမ်းပိုက်အဲ့ဒါနဲ့ဥကထိုင်တဲ့လူနဲ့ပဲ့ကထိုင်တဲ့လူကမျက်လုံးပြူတော့ဟေးဘာလို့တာတော့ဘို့အကုန်ဒုက္ခရောက်တော့မှာဘာလို့တာတော့ဘာလို့တာတော့အဲ့ဒီမှာလွန်ဘူးနဲ့လေကိုဖောက်နေတဲ့လူကဘာပြန်ပြောတော့ဆိုတော့ငါနေရငါဖောက်တာမင်းတို့နဲ့ဘာဆိုင်တုံးလို့ပြောတယ်တလေတဲစီးပြီးတော့တခီးတဲရေချောင်းမှာအတူတူသွားနေတာသူ့နေရသူဖောက်တာဒီလူတွေနဲ့မဆိုင်ဘူးလို့ရှိပါမလားအကုန်လုံးအတူတူပဲလေအခုလူတွေကအဲ့လိုစိတ်ဓာတ်မျိုးတချို့ရှိနေတယ်နော်အာကိုကကိုကိုလောက်တာပဲဘယ်သူနဲ့ပါဆိုင်လဲလို့အဲ့ဒါလို့မစင်စားသင့်ကိုမကောင်းရင်ပတ်ဝန်းကျင်လည်းအထိုက်လျောက်တော့မကောင်းသွားတာပဲကိုကောင်းလို့ရှိရင်ပတ်ဝန်းကျင်လည်းအထိုက်လျောက်တော့ကောင်းသွားတာပဲဒါကြောင့်ကုသိုလ်ကောင်းမှုလုပ်တဲ့လူဟာသူ့ရဲ့အကျိုးစီးပွားကိုလုပ်ရရောက်တယ်လို့ဘေးကလူသားတွေရဲ့အကျိုးစီးပွားကိုလုပ်ရမရောက်ဘူးလားရောက်တယ်တနည်းနည်းနဲ့အကျိုးကျေးဇူးပြုနေတာပဲဒီလူတွေဉာဏ်ရှိပါတယ်စဉ်းစားကြည့်ပေါ့နော်ဒါကြောင့်ပညာရှိသူတော်ကောင်းတွေဟာဘယ်လိုလူမျိုးဘယ်လိုအမှုမျိုးကိုချီးမွမ်းတယ်လဲဆိုရင်ကုသိုလ်ကောင်းမှုပြုထားတဲ့လူတွေကုသိုလ်ကောင်းမှုပြုခြင်းကိုသာလျှင်ချီးမွမ်းကြတယ်တဲ့။ဘာပြုလို့တုံးဆိုတော့အများကြီးအကျိုးရှိလို့ဟုတ်လား။အဲ့ဒီလိုမြတ်စွာဘုရားကအဲ့ဒီကုသိုလ်ကောင်းမှုရဲ့တကူကြီးပုံလေးကိုပြောပြီးတော့နိရိခန္ဓသုတ်တံကိုနေကုန်ချုပ်ထားဟုတ်လား။ဒါကြောင့်ကုသိုလ်ဆိုတာဘာလဲ။ရွှေအိုတရားဓမ္မတို့ဦးဇင်းတို့အတွက်ဘဇူမမနှောက်ရှက်နိုင်သောတကယ်သစ္စာရှိသောမိမိရဲ့နောက်ကအယိတ်တစ်ဖွဲလိုက်၍နေသောမိမိလိုချင်သောချမ်းသာဒုက္ခအကျိုးတရားမှန်သမျှကိုပေးနိုင်စွမ်းသောအဲ့လောက်ကြီးကျယ်မြင့်မြတ်တဲ့
တကူအာလိတင်တဲ့ပြည်စုံတဲ့ရွှေဦးရိုးရိုးရွှေဦးမဟုတ်ဘူးနော်ဟုတ်လားဒါကြောင့်ကုစုဆိုတာပါလေရွှေဦးခန္ဓာဆိုတာကမြေဦးဒီပိဋကကြီးသဘောပေါက်တယ်နော်ဒါကြောင့်ခန္ဓာမြေဦးကိုကွဲနိုင်တယ်အချိန်မရွေးကွဲနိုင်တယ်လို့သိပြီးတော့ခန္ဓာရဲ့အပေါ်မှာမမောတွေ့တာမှုနေနိုင်နေမြနေပါစေမကွဲခင်မပြက်ခင်မှာကောင်းတာတွေအများကြီးလုပ်မယ်လို့စိတ်ကူးနိုင်ကြပါစေစိတ်ကူးသည့်အတိုင်းလည်းလုံနိုင်ကြပါစေနော်ကုသိုလ်ဆိုတာရွှေအိုးလို့စဉ်းစားပြီးတော့ကုသိုလ်ရွှေအိုးကိုအများကြီးအားကိုအားရာပြုပြီးတော့ရှာဖွေသူမိသိရှိနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့နော်ခန္ဓာဆိုတာမြေအိုးကုသိုလ်ဆိုတာရွှေအိုးတဲ့ဒီတရားတော်ကိုဦးဇင်းတို့မေတ္တာပို့ပြီးတော့အဆုံးသတ်ပါနော်တနာယီမိနစ်20တိတိရှိပါဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မ ानु ဘာဝေနတရာဒုခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာ ानु ဘာဝေနတရာဒုခိဘဝန္တုတိတိတုံမကသင်တရားနာပိသပေါင်းသူတော်ကောင်းတို့သာသာအာလုံသောတတဝါအနန္တတို့အားသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းစုသမျှမင်္ဂလာဝါဝတိဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေသတည်းတိတုံမကသင်တရားနာပိသပေါင်းသူတော်ကောင်းတို့သာသာအာလုံသောတတဝါအနန္တတို့အားသဗ္ဗဒီဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြည့်နေကြဝန်သောနမိမိတို့ဤမှာစောင့်ကြည့်နေကြကုန်သောနမိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြည့်နေကြကုန်သောနမျက်နှာကောင်းတာပေါင်းတို့ကလည်းပင်သက္ကတုကောင်းစွာမသိစောင့်ရှောက်တော်မူနိုင်ကြပါစေသတည်းတိတုံမကသင်တရားနာပိသပေါင်းသူတော်ကောင်းတို့သာသာအလုံးသောတတဝါအနန္တတို့အားသဗ္ဗဗုဒ္ဓံဥပဝေနာကင်းငါဝါလူသေးစုမကပွင့်တော်မူကြတဲ့စုစုတို့တာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတဗ္ဗဓမ္မနုဘဝေနမလီရန်ဖူလီရန်နိဗ္ဗာန်ပရိယတိဟုဆိုသောစေတံတော်တရားတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတဗ္ဗသံဃာနုဘဝေနမကတံလေးရောက်ပလတံလေးရောက်ဆိုသောရှင်အောင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွသီလကုန်သမာဓိကုန်ပညာကုန်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားဒီယောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုယ်စိတ်တပြားချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတူကောင်းစွာမသွေဖြစ်တော်မူကြပါစေတတိကဲဆူတောင်းရအမြဝေကြရေသက်ချာချရအောင်ဟမ်တရားဟောပြီးမှအတန်ကအစဉ်ပြေးနေတယ်အဲ့လိုပဲဘာမှအဆိုးမရဘူးเนาะတခါကြီးမိုင်းပြကဲအာလုံးပဲလိုက်ပြီးတော့ဆူကြရအောင်အရှင်ဖေယားဖေယားတပည့်တော်တို့သည်ရှင်နေ့ယခုသတ်ရှင်းစင်ကြယ်သောကောင်းကျိုးချမ်းသာကိုပေးနိုင်စွမ်းသောဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုစုစုတို့ကိုပြုလုပ်ကြပါကုန်၏အရှင်ဘုရားဤကောင်းမှုဤကုသိုလ်တို့၏အစွမ်းတတိကြောင့်မဉ္ဉံဘုံညာဉာဏ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချက်မျက်မှောက်ပြုရစေသာအရှင်ဘုရားဤကောင်းမှုဤကုသိုလ်တို့ဤဖို့ပါကကို31ဘုံကျင်လီကုန်သောတတဝအနန္တတို့အားအထူးအဖြင့်ကွယ်လွန်ပြီးဖြစ်ကြသောဘိုးဘွားမိဘရွှေမျိုးသားချင်းတို့အားသာထား၍အာလုံသောတတဝအနန္တတို့အားထတ်တူထက်မြတ်ကုသိုလ်ဤဖို့ပါကကိုပေးဝေငှပါ၏အမြရကြ၍ကိုယ်စိတ်နှစ်ဖြာ
Thank you.